ตัมมาภะวะตะอะระหะตะสัมมาสัมพุทธัสสะนะโมตัมมาภะคะวะตะอะระหะตะสัมมาสัมพุทธัสสะนะโมตัมมาภะคะวะตะอะระหะตะสัมมาสัมพุทธัสสะသာသနာတော်နှစ်2546ခုကောဇာတက္ကရာ1364ခုဘုဒ္ဓဂိမန္တຫນွေဥတုနယုံလာဆန်း3ရက်နေ့2002ခုနှစ်6လပိုင်းဇွန်လ13ရက်နေ့ကျာတာပတိနေ့ညနေတွင်ရန်ကုန်တိုင်းရန်ကုန်မြို့လာတာမြို့နယ်လမ်းမတော်အောင်လံကွန်ရင်စီတရုတ်ဗုဒ္ဓဘာသာဘုရားရှိခိုးကြောင်းအတွင်း၌ကျမ်းသာပရိနိဗ္ဗာန်အပတ်စဉ်ဆင်ရင်ကျင့်ပပြုလုပ်အပ်သောအဘိဓမ္မာလက်တွေ့အသုံးချသင်္ဍန်းပေါ့ဘတ်စဉ်အမှတ်စဉ်80နံပါတ်4ပေါ့ကာယကမိညတာစိတ်တကမိညတာပြီးသွားကာယပါခုံညတာစိတ်တပါခုံညတာစသွားပကတောကုဏောယတ္တာတိပကုဏောအကျင့်တရားအပေါင်းဤပကတ်တော်ကောင်းမြတ်တော်ဂုဏဂုံတိအဋ္ဌိရှိ၏ဣတိထိုကြောင့်ဘဂုဏဘဂုဏမြည်၏တဲ့ဘဂုဏတရားသည်ကောင်းမြတ်တော်ဂုံရှိ၏ဟုသောတရားနှင့်ထိုတို့ကိစ္စ၌အဝါဝစွာလိလအတ္တိဟုသောသင်္ကေတအနှင့်ဘွန်တိသည်ကြည်ပြွန်သည်တိတိထင်ငော့ညောင်တိညောင်တာမရှိဟုသောအတိဘေအနှင့်များကိုဟောနိုင်၏ဘဂုဏဆိုတာကိုနားလည်အောင်ပြောရင်အပန်းဝရတယ်အဝါးဝရတယ်ဆိုတာသိပါလူပန်းဝရတာမျိုးမဟုတ်ဘူးနော်လူပန်းဝရဆိုတာကမိုက်တဲ့သူတွေမကောင်းတဲ့ဟာတွေလောက်တာကြိုက်တာကိုပြောတဲ့စကားပါကုနောယတ္တာတိပကတ်ထောကုနောယတ္တာတိပကုနောလို့ပြောတဲ့အတွက်ပကတ်ထောကမြတ်တယ်လေမြတ်တဲ့အလုံးမှာအပန်းဝရတာကိုခေါ်တယ်မြတ်တဲ့အလုံးမှာအပန်းဝရတာကိုခေါ်တယ်ဘယ်နော်ဟိုတနေ့ကတယောက်တော်သူကဖုံးဆက်တက္ကသိုလ်ကဖုံးဆက်တာပေါ့အဲ့ဒီတက္ကသိုလ်ကသူ့ကြားကမကြည်နဲ့တာပေါ့မကြည်နဲ့လို့ဆက်တာပေါ့မကြည်နဲ့လို့ဆက်တာဆိုပေမဲ့လို့သူကလည်းပဲသုံးဝေးစွာဖြစ်သွားတာဘယ်နော်တောက်တော်မှာဟောဘူးပါတယ်တရားတစ်ပုဒ်အဖို့လည်းပါဆရာလည်းရှိဆိုပြီးတော့အဖို့ပါရကတထအဖို့ပါဖို့အရေးကြီးတယ်တဏအဖို့မပါဖို့အဓိကထားဆရာလည်းရှိဆိုတာကတမ္မာဒိဋ္ဌိဉာဏ်ဆရာရှိဖို့အရေးကြီးတယ်မိစ္ဆာဒိဋ္ဌိဆရာမတင်မိနဲ့လို့အဲ့လိုဟောခဲ့တာကုသိုလ်ကောင်းမှုမြတ်တဲ့အလုပ်တွေလုပ်တယ်ဆိုတာတရားချင်းအခုလည်းတရားစိတ်အခုလည်းတရားစိတ်အခုလည်းတရားစိတ်တရားစိတ်ဆက်နေတာပေါ့အခုတည်းလုတ်တယ်ပြောတယ်ကြံတဲ့အခါကျတော့အခုလဲတဏစိတ်အခုလဲတဏစိတ်အခုလဲတဏအရင်ခံပြီးတော့ဘာလို့ဆက်နေတာအဲ့လိုပြောတော့တဏစိတ်ဖြစ်နောက်တဏစိတ်ဖြစ်ဖို့တဏစိတ်ဖြစ်နောက်တဏစိတ်ဖြစ်ဖို့အဲ့လိုဟောတဲ့တရားနာပြီးတော့တရားတယောက်ကတရားတကောင်ကပဲပြောပေါ့ဓမ္မအာရပါရရှိတာသူကအဲ့ဒီတရားစိတ်ကလေးဖြစ်ပြီးတော့နောက်တရားစိတ်လေးဖြစ်ဖို့ကိုပဲဘသူလုတ်ပေးနေတာတုံးဆိုတဏလုတ်ပေးနေတာဘယ်တဏလဲဆိုအနုတယတဏတဲ့ကိလေသာက၃မျိုးရှိတာကိုအနုတယကိလေသာရဲ့ပရိယုဌာဏတိကိလေသာရဲ့ဝိတိတ်ကမကိလေသာအဲ့ဒီကိလေသာ၃မျိုးရှိတာကိုသူကသိထားတော့အဲ့ဒီလိုမျိုးတရားတစ်ခုပြီးတစ်ခုလွတ်ဖြစ်အောင်လုပ်နေတာလည်းပဲကုသိုလ်စိတ်တစ်ခုပြီးတစ်ခုဖြစ်အောင်လုပ်နေတာလည်းပဲဘယ်သူခိုင်းနေတာလဲဆိုရင်တဏခိုင်းနေတာတဲ့တဏကချုပ်ဆက်ပေးနေတာလို့ပြောတယ်တော်တော်လို့မပြောနဲ့တဏအကြောင်းနဲ့မသိချုပ်ဆက်တယ်ဆိုတာလည်းဘာမှမသိနဲ့မဟုတ်ဘူးဗျာတဲ့တပည့်တော်ကအဲ့ဒါသူကတော့ဈာကနေမကြည်နဲ့လို့ပြောတာပေါ့လေဒါပေမဲ့သူကဇဝေဇဝါဖြစ်ပါတယ်တဏကဘယ်တဏလဲဆိုအနုတယတဏကချုပ်ဆက်ပေးနေတာအနုတယတဏကိလေသာကချုပ်ဆက်ပေးနေတာလေအနုတယဆိုတာမက်ဆိတ်နဲ့တတ်မှပယ်နိုင်တာကိုအရိယမက်ဆိတ်ကြမှပယ်နိုင်တာလူတိုင်းလူတိုင်းမှာအနုတယကိလေသာဆိုတာပုထုဇဉ်တွေတဘာဝရှိနေတာအဲ့ဒီကောင်တွေကဘာလုပ်နေတာလဲဆိုနှိုးစွာချုပ်ဆက်ပေးနေတာဘုံကြီးတခါလျှောက်ပြောတိုင်းပြောတာကလို့အဲ့ဒီဘုံကြီးကတဏှာကိုတွေးအောင်ရှာမယ်လို့တဏှာကိုလည်းမတိပဲနဲ့ရမ်းပြောနေတာလို့
ဒါမဲ့အပြောကောင်းတော့သူပြိပတ်တယ်အများကြီးပါသွားပြီလို့ဒီမှာတော့ခုနေ့ကခွေတခွေလာပို့တယ်ဆိုလာပဲ1မိနစ်နဲ့နိဗ္ဗာန်မြင်တဲ့နေ့ဆိုဟုတ်လားတို့စီ report ရောက်တယ်အံ့အံ့လေကို1မိနစ်နဲ့1မိနစ်နဲ့ကနိဗ္ဗာန်ရောက်ရင်ကိုဘယ်ဖုန်းကြီးတွေဘယ်တောင်ပွန်းဒူးပွန်းပါလို့တော့မှာဘယ်တရားပါလို့တဏှာကြီးဟောမလဲဟုတ်တယ်မလားခုတဏှာကြီးဟောတာတော့မရောက်ရတဲ့ထဲဒီတိုင်းဆိုဒီလူတွေကတဏှာကြီးနဲ့ရောက်ချင်တာလား1မိနစ်နဲ့ရောက်ချင်တာလားဟမ်ကတားကြမဖြေတော့သူတို့1မိနစ်ကြိုက်တာနဲ့သူတို့သူတရားဟောရအောင်တက်တာသေးတယ်ဘယ်ဘယ်သင်တန်းလဲဘာလို့တဏှာကြီးနေပြီးတော့မှနော်1မိနစ်လောက်ဆိုမစိုးဘူးပေါ့ကျဉ်ကျဉ်ဖန်ဖန်လှုပ်လဲလှုပ်တယ်ဒါတွေကလည်းပဲခက်တာကတချို့တချို့ပုံကိုယ်တွေကဘယ်လောက်ဒီများပြောကြတော့ဆိုတော့အဘိဓမ္မာသင်္ချို6ဘိုင်းကိုသင်္ချို6ဘိုင်းကိုအဘိဓမ္မာသင်္ကဟထအဘိဓမ္မာကို9ရက်နဲ့အပြတ်သင်ပေးမယ်ဘယ်လောက်စိတ်သက်ကြဘူးကောင်းကဲကြည်စမ်းမအောင်ကစာဥကြည့်ဖတ်သွားရင်တော့တဏှာကြီးနဲ့ကုန်ပါလေဟုတ်လားရေးထားတာဖတ်ပြရင်တော့9ရက်မပြောနဲ့3ရက်လောက်နဲ့တည်းပြီးတယ်ဒါပေမဲ့ကိုပြောလိုက်တဲ့စကားလုံးဟာဘယ်လောက်ထိအဘိဓမ္မာတရားတော်ကြီးသေးသိမ့်သွားတယ်လေကြည့်အဘိဓမ္မာကို9ရက်နဲ့ပဲသင်ပါမယ်ဆိုတဲ့စကားတို့တော့မပြောရဘူး9ရက်နဲ့လည်းမသင်နိုင်ဘူး9နှစ်နဲ့မသင်နိုင်ဘူးဒီ15နှစ်ဆိုတာတော့ကိုတက်တန်းနဲ့ကိုချိန်ပြီးပြောတာဒါကြောင့်အဘိဓမ္မာလက်တွေ့အသုံးချသင်တဲ့ဘယ်တော့ပြီးမှာတော့ဘယ်တော့ပြီးမှာငါ15နှစ်လောက်တော့သင်ရမယ်နဲ့တူတယ်လို့ကိုတိတလုံးလေးမှန်းဆပြောတာပေါ့လေမပြောရဘူးလေကိုတက်တန်း15နှစ်လောက်ခံရင်တော့မဆိုးဘူးပေါ့ဒီထက်သင်တဲ့လူတွေလည်းစောစောစီးစီးနော်အဲ့ဒါကဘလောက်ဒီလိုစကားတလုံးသုံးတာသုံးတာကတော်တော်ခိုင်းနေတာအခု1မိနစ်နဲ့နိဗ္ဗာန်မြင်နေဆိုဘယ်နဲ့တော့မကဲအခုပဲကြည့်ကုသိုလ်စိတ်တစ်ခုနဲ့တစ်ခုဖြစ်တာကုသိုလ်စိတ်တစ်ခုနဲ့တစ်ခုဖြစ်တာကိုဘသူလုတ်ပေးနေတာပါတော့ဆိုတဏှာလုတ်ပေးနေတာ ਨੇ တကယ်တဏှာကမလုတ်ပါဘူးလို့ညင်းညံတော့ဟဲ့အနုတယကိလေသာတဏှာဆိုတာရှိတယ်အဲ့ဒီကောင်ကလုတ်ပေးနေတာ ਨੇ မပြောလိုက်ပါဘူးဘယ်လိုမှမပြောအဲ့ဒါနဲ့ तू ကဘာလုတ်တုံဆိုတော့ပထမမေးတဲ့တကားအဲ့လိုဆိုဟုတ်တယ် ਨੇ တူတယ်တော့ဆိုသေရောလို့အနုတယဆိုတာကြားဘူးတယ်မဟုတ်လားဂိမ်းနေတာတို့တန်တန်မှာဂိမ်းနေတာလူကဒေါသမထွက်ချင်မိမဲ့ပါဖြစ်တယ်ဒေါသကထွက်ချင်နေတယ်ပြုတ်တပြုတ်နေအဲ့ဒါပြိယုတ်ခါနာလူကလောဘမကြီးချင်ပေနဲ့လောဘကပါဖြစ်တယ်လူချင်းနေတယ်အဲ့ဒါပြုတ်တပြုတ်ပြိယုတ်ခါနာလူကနားလည်အောင်ပြောတာပေါ့လူဆိုတာမရှိဘူးလို့ပရမတ်ထပြောပြီးမယ်လူကပါသွားပြီဆိုရင်ဝိတိတ်ကမလူမပါဘူးပြုတ်တပြုတ်လူချင်းနေတယ်ဆိုရင်ပါလေပြိယုတ်ခါနာလူမပါဘူးပြုတ်တပြုတ်မကြည်မနှက်ဖြစ်နေတယ်ဆိုရင်ပြိယုတ်ခါနာဒေါသပေါ့လူမပါဘဲနဲ့လူချင်းနေတဲ့တက်တဲ့စိတ်မှဖြစ်နေပါလေပရိယုတ်ဌာနအဲ့ဒီပရိယုတ်ဌာနကိုမြင်ဖို့ကိုမလွယ်သေးဘူးတကယ်ကျိုးကျိုးဆန်းဆန်းနဲ့သတိထားမှမြင်မှာပေါ့လေအဲ့ဒါထက်နုညံ့တဲ့အနုတယကျတော့ပိုးမလွယ်သေးတဲ့မြင်ဖို့မမြင်တာကိုယံပြီးလက်ညာပြီးတော့ဟိုဟောဒီဟောဟောနေတာကိုပြောဒီပြောပြောနေတာခုနပြောသလိုပေါ့ဒါအနုတယတဏှာကချုပ်သွားတယ်တဏှာကချုပ်သွားဟိဒါတော့မပြောလိုက်တဲ့အာကုတ္တဖြစ်အောင်ကိလေသာမှာအနုတယရှိတယ်အကုသိုလ်ဖြစ်အောင်ကိလေသာမှာအနုတယရှိတယ်လူမပါပေမဲ့စိတ်ကပါနေတယ်အကုသိုလ်ဖြစ်အောင်လူလည်းမပါဘူးစိတ်လည်းမပါပေမဲ့စိတ်ကလေးအေးအေးဆေးဆေးမနေနိုင်အောင်ကိုပါဖြစ်လဲရှိနေတယ်ဘာမှန်းတော့မသိဘူးရှိတော့ရှိနေမှန်းသိတယ်အဲ့ဒါမျိုးကိုအနုတယလို့ခေါ်တယ်အနုတယကိုတိုက်ရိုက်တွေးဖို့ပြောတာမဟုတ်ဘူးနော်ဥပမာနဲ့တဆင့်တဆင့်ကြည့်ပြီးတော့ပြောတာအရေးပြရင်အကောင်မြင်တဲ့သဘောအရေးပြရင်အကောင်ထင်တဲ့သဘောအနုတယဆိုတာကိန်းကိုလိုက်ဘာလို့ကိန်းလိုက်လာတာတော့လို့မင်းရင်အကုသိုလ်ဖြစ်စရာတွေကြီးပဲလုံလို့အကုသိုလ်ဖြစ်စရာတွေကြီးပဲပြောလို့အကုသိုလ်ဖြစ်စရာတွေကြီးပဲကြံလို့ဟောဒီဟောဒီလောဘဟောဒီဒေါသဟောဒီမောဟဟောဒီကိလေသာတွေနဲ့ဤပဲအပေါင်းချပြီးလုံနေတယ်ပြောနေတယ်ကြာနေကြံစီတယ်ကြာတော့ဒါတွေကဘာဖြစ်ထုံသွားအဲ့လိုအမြဲတမ်းကြိုက်ပြီးကိန်းပြီးတော့အဲ့ဒီတတိကိုဘာလို့ခေါ်တာလဲအနုတယလို့ခေါ်အကုသိုလ်ဖြစ်အောင်ကိလေသာရှိတယ်အဲ့ဒီကိလေသာမှာဘလောက်ထိအသေးစိတ်ကုန်းွက်ပြီးတော့နေတဲ့ပုံးွက်ပြီးတော့မိမိစိတ်တန်တမာနေတဲ့အနုတယဆိုတာရှိတယ်ဆိုရင်သဘောပေါက်လိုက်အဲ့ဒါပြောလိုက်ပါနဲ့တို့စာထဲမှာတိုက်ရိုက်မပြတော့လည်းပဲမင်းနားလည်အောင်ပြောမယ်လို့အကုသိုလ်မှာကိလေသာအနုတယရှိတယ်လို့ကုသိုလ်ဖြစ်စီတဲ့အဲမှာလည်းအနုတယရှိတယ်ဟာရှင်ပြားတယ်အနုတယဆိုတာကိလေသာပဲရှိတယ်အေးဟုတ်တယ်တို့သုံးတဲ့စကားလုံးကိုပြန်ပြီးမငင်းမှန်းနဲ့ခဏနေပါဦးလို့တခါတလေလူကမလုတ်ချင်မိမဲ့စိတ်ကကုသိုလ်ပါဖြစ်နေတယ်လုတ်ချင်နေတယ်သဘောပေါက်လားလူကကုသိုလ်ထလုတ်ရင်ဝိတ္တကမပေါ့
ကုသလကမ္မပဋ္ဌာန်တရားပြည့်စုံတာပေါ့အသုံးနှုံးရင်တော့ကွာတယ်အာကုသူဘက်ကဝိတိတ်ကမတို့ပရိယုဋ္ဌာဏတို့ကိရိတာဘက်ကအနုတရတို့နားလည်လို့အဲ့ဒီစကားလုံးတွေကိုလည်ပြောပြနေတာနားလည်တယ်မဟုတ်လားဝိတိတ်ကမဆိုတာပရိယုဋ္ဌာဏနားလည်တယ်နော်အနုတရလည်းနားလည်တယ်နော်ကုသူဘက်မှာတော့ဒီအသုံးနှုံးမရှိပါဘူးဒါပေမဲ့တို့ဘာကိုထည့်ပြောနေဆိုအာကုသူဖြစ်တဲ့ဘက်ကအသုံးနှုံးထည့်ပြောရတာကုသူအသုံးနှုံးကိုပြောဖို့ရအတွက်ဘာပြောပြရတာလဲအကုသိုလ်ဘက်ကအသုံးနှုံးနားလဲတယ်နော်အကုသိုလ်ဘက်ကအသုံးနှုံးနားလဲမှာပေါ့သူတို့ကဒါတွေဖြစ်နေကြဖြစ်နေကြလုံနေကြတယ်လေအကုသိုလ်တွေပဲပြုပြောကြံများလာတဲ့ပုံကိုယ်တွေဟာကိလေသာတွေနဲ့မွေးနေရောအပျော်ကြီးပျော်လက်ခံကြီးခံနေတဲ့ပုံကိုယ်တွေကြတော့လေကိလေသာခိုင်းတာလောက်တာကဝိတိတ်ကမကိလေသာနဲ့ပျော်နေတာကပရိယုဌာဏကိလေသာလေးရှိနေတာကိုကြည်နက်တာကအနုတယစကလုံးပြန်ပြောပါမယ်နှမျောတယ်စကလုံးပြောတာကိလေသာကိလေသာခိုင်းတဲ့အတိုင်းလုံနေတာကဝိတိတ်ကမကိလေသာနဲ့ပျော်နေတာကပရိယုဋ္ဌာဏကိလေသာရှိနေတာကိုသဘောကျတာကအနုတယသူတတိကတစ်ဆင့်ချင်းတစ်ဆင့်ချင်းသွားသဘောပေါက်တယ်နော်ကိလေသာလုံနေတာကိလေသာခိုင်းတာကိုလုံတာကဝိတိတ်ကမလို့ပြောတော့ပညာတို့ဝရိညာတို့ခိုင်းတာလုံရင်လည်းဝိတိတ်ကမပညာတို့ဝရိယတို့ခိုင်းတာလုပ်ရင်လည်းဗာလေဝိတိတ်ကမမိမိတို့ကကိလေသာခိုင်းတာတဏခိုင်းတာလုပ်တာများလားပညာခိုင်းတာလုပ်တာများလားတဏခိုင်းတာလုပ်တာများနေတာအဲ့ဒါကြောင့်မို့တဏခိုင်းတာလုပ်လို့ကိလေသာဝိတိတ်ကမပဲများနေတယ်ကုသိုလ်ဘက်ကဝိတိတ်ကမကြတော့အဖြစ်နေတယ်ကိလေသာခိုင်းတာလို့ရဲ့အဲ့ဒီကိလေသာကဝိတိတ်ကမအာရှိနေတယ်ကိလေသာရှိနေတာကိုသဘောကျနေရင်ကိလေသာနဲ့ပျော်နေရင်အဲ့ဒါပရိယုဋ္ဌာဏရှိနေတယ်လို့ခေါ်တဲ့ကုသိုလ်နဲ့နေနေရလို့ပျော်နေရင်ဗာဖြစ်နေတာလေပရိယုဋ္ဌာဏသဘောပေါက်လားဟေ့လူရောပါသွားတာကကုသိုလ်ဝိတိတ်ကမလူကိုယ်တိုင်ထမလုံနိုင်လေးပဲနဲ့တခါတလေစိတ်ထဲကနေဗာဖြစ်တယ်ကုသိုလ်အကြောင်းတွေတွေးရကြံရစဉ်းစားရတာကိုဗာဖြစ်နေပြောနေတယ်အဲ့ဒါပရိယုဌာဏတတိချင်းရှင်ပြောတာတော့အသုံးနှုံးတာတော့မပါပါဘူးလူစိတ်ကလေးအေးအေးမနေနိုင်အောင်လို့အထဲကဘလို့လုံနေမှမသိဘဲနဲ့လုံနေတဲ့ကောင်ရှိတယ်အဲ့ဒါအနုတယလူစိတ်ကစိတ်ကလေးညစ်မယ်လို့ကြံလိုက်အညစ်မခံဘူးအေးအောင်လုံပေးနေတာကဗာလဲအနုတယကုသိုလ်အနုတယနဲ့အကုသိုလ်အနုတယနဲ့တခြားစီသူကတခါတည်းပြောလိုက်တာကောင်းပါလေဒီလူလေးနမွေဗာမြပြောမလဲဆိုခေါင်းလေးတွေထောင်းပြီးတော့မော့နားထောင်းမှတ်ထားသူတော်ကောင်းတို့ဒါရွက်ပြောတာမဟုတ်ဘူးတကယ်ပြောတာစိတ်ပါလက်ပါနဲ့ခေါင်းလေးတွေထောင်းလာတော့ဟဲ့သူတော်ကောင်းတို့နော်ကုသိုလ်အနုတယဆိုတာပါရမီကိုခေါ်တယ်ရှင်းလားပါရမီလူတိုင်းပါမပါပြန်ကြည့်ကိလေသာအနုတယကြတော့လူတိုင်းမှာအပြည့်ဖူးဒံလေးဖူးပေါ်တယ်ဟုတ်လားကိလေသာအနုတယကြတော့ဗါလေအပြည့်ကုသိုလ်ပါရမီအနုတယကြတော့မပြည့်အဲ့ဒါကွာတာပဲဒါပေမဲ့တခုတော့အာယုံပြုတ်ထားလိုက်ပါဘဝပေါင်းများစွာကဘာပေါင်းများစွာဘဝပေါင်းအပင်ချေကဘာပေါင်းအပင်ချေအပင်ချေအပင်ချေပျော်မြူးလာခဲ့တဲ့အနုတယကိလေသာတွေဟာပရိယုဌာဏတွေဝိတိတ်ကမတွေဖယ်လိုက်ဘလောက်ပဲပျော်မြူးလာခဲ့ပါသေးတို့ဖရာအလောင်းလေးတင်ချီနဲ့ကဘာတသိမ့်ပါရမီဖြည့်လိုက်တာလေအဲ့ဒီကောင်တွေပေတယ်ဟုတ်လားလေးတင်ချီနဲ့ကဘာတသိမ့်ပါရမီကုသိုလ်တွေအနုတရတွေကိန်းအောင်လှုပ်လာတော့ပါရမီဓာတ်တွေအနုတရကိန်းအောင်လှုပ်လာတော့ limit ရှိတယ်လေးတင်ချီနဲ့ကဘာတသိမ့်ဖရာဖြစ်မတော်ဘူးလားဖြစ်သွားလားရှစ်တင်ချီနဲ့ကဘာတသိမ့်ဖရာဖြစ်သွားတယ်ဆယ့်ချောင်းတင်ချီနဲ့ကဘာတသိမ့်ဖရာဖြစ်သွားတယ်ဘာဓာတ်တွေစုနေတာလဲပါရမီစုတယ်လို့လူသိတယ်ပြောကြည့်ရင်အနုတရားတွေကိန်းလာအောင်ဗာဓာတ်တွေလေဟုတ်တယ်မလားပါရမီဓာတ်တွေဒါနံသီလင်္ဆနိခမံပညာဝရိယေနပင်စမံခန္ဒီတစ္ဆာမဋိဌာနမေတုပက္ခတိတေရတ္တဒါနာဓာတ်တွေပါရမီဓာတ်တွေကိန်းနေတယ်နိပရိစေတာအပြင်တို့ဗုဒ္ဓဘုရားရှင်ကိုတော်မြတ်ကြီးဂေါရမဗုဒ္ဓဘုရားရှင်ကိုတော်မြတ်ကြီးလေးအသင်ချင်းနဲ့ကဘာတသိလေးအသင်ချင်းနဲ့ကဘာတသိကိန်းနေတဲ့ပါရမီဓာတ်ကုသိုလ်အနုတယတွေဟာလေးအသင်ချေမကအသင်ချေ40အသင်ချေ400အသင်ချေ4000အသင်ချေ4000ဘဝတန်တရာအစကတည်းကရည်တွက်လို့မရအောင်ကလေးကမတိမိုင်မဲတဲ့အလျောက်ကိန်းခဲ့တဲ့အနုတယကိလေသာတွေကိုဒီကောင်ကတတ်နိုင်တယ်ကျ
จาบุมาบ่เยี่ยมะมีมะถ้าเราเลยตรุตีบาเลยอากุตุอนุตยะญาณีเยหิกุตุอนุตยะปารมีดิปุ๊บปุ๊บปิ้งนี่กุตุอนุตยะดิญาณีปารมีดิญาณีဆိုရင်อากุตุอนุตยะดิปุ๊บปุ๊บปิ้งนี่บาปิ๊บปิ้งเยญาณีในมีญาณีมีไหนโหลပြောบีเมโลอะคุธิตัดไม่ได้มีโหลရှိดล่ะพัดตะมะล่ะเบมันมีหลองเนราเฮ้ตัดไม่อยากพูดเด้เบมันมีหลองน่ะตัดไม่อยากพูดเด้โหลฉิดล่ะท้องสั่นไม่ฉิบาพูดเด้มีก็เยโกค้านอ๋อไม่ลุกไหนมาพูดเยก็น่ะมีกูงิ้งอ๋อลุกไหนมาเด้เอ้อถ้าตะบอปอกบ่รอดมาใส่ตัดไม่จาเนนิพพานหยอกพูดอะเล่ฮั่นล่ะดิกิเลสอนุตยะดิโกโดปารมีเนี่ยตาผิดปารมีเนี่ยตาญิ้งไอ้นี่อนุตยะปุ๊บๆปิ้งเน่ตะครู่ก็ฉิดาบ่นี่อะฉิ่งเนาะกูเปียวลุไม่อยากရှင်သာရိပုတ္တရာမထေရကြီးတို့ဆို2သိန်းချီနဲ့ကဘာ3သိန်းလीရှင်မောက္ကလကြီးတို့ဆိုရင်2သိန်းချီနဲ့ကဘာ3သိန်းလीဟုတ်တယ်မလားပဂရိတံဝကတွေဆိုရင်2သိန်းချီနဲ့ကဘာ3သိန်းလीဟောရတောတရားတို့ဆိုရင်4သိန်းချီနဲ့ကဘာ3သိန်းလीအဲ့လိုအတိုင်းတာတော့ပွာတာပေါ့အမှန်ကမင်းများမင်းနိုင်ရေများရေနိုင်လို့ပြောပြီးမင်းတို့မင်းကရေကိုခန့်အောင်လုပ်ဖို့မင်းကြောင့်ရေအကုန်ခန့်တယ်ဆိုတာမရှိဘူးရေကြောင့်ကမင်းပါဖြစ်တယ်ငိမ့်နဲ့အမှတ်ထားပါရမီကြောင့်အနုတ္တယကိလေသာသိသကွဲ့ဒါဖြင့်ပြန်ခြုံပြောလို့ရှိရင်တရားစိတ်တစ်ခုကနေတရားစိတ်တစ်ခုတရားစိတ်တစ်ခုကနေတရားစိတ်တစ်ခုလူကျင်တဲ့စိတ်တစ်ခုကနေလူကျင်တဲ့စိတ်တစ်ခုသီလစောင့်ကျင်တဲ့စိတ်တစ်ခုကနေသီလစောင့်ကျင်တဲ့စိတ်တစ်ခုတို့တော့အားရပါရပြောလို့အနံ့နေထွက်လာတယ်ဟိုဝဲနော်လားဟုတ်လားအဲ့လိုတစ်ခုစီတစ်ခုစီတစ်ခုစီအားကောင်းနေတာဒီတဏကိလေသာအနုတ္တယကဆက်နေတာလားပါရမီကဆက်နေတာအဲ့ဒါနားမလည်လို့ရှောက်ပြောတာဘယ်တော့တနာကိုကောင်းလဲဟုတ်လားတကယ်လို့တနာကဆက်တယ်လို့လက်ခံလိုက်ရင်ဘလို့မှကုသိုလ်စိတ်တစ်ခုပြီးတစ်ခုဖြစ်အောင်လုပ်တော့မှာမဟုတ်ဘူးဘလို့တန်တရာကြီးမြုပ်သွားမလဲတွေ့ကြည့်ပေါ့ခုမနေ့ကကုသိုလ်စိတ်တွေတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုတရားစိတ်တွေတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုဖြစ်အောင်ဆိုတော့မနေ့ကြိုးစားရတာဘာနဲ့ကြိုးစားရတာပါရမီနဲ့ကြိုးစားရတာအဲ့ဒါကိုပဲဘာမသိညာမသိအချောင်းကိုကိုကိုအထင်ကြီးခံရအောင်ကိုကိုတိနာပြီးလုပ်တော့ဟဲ့အဲ့ဒါတဏှာကစက်ပြီးနေတာတဏှာကစက်ပြီးနေတာဆိုတော့ကြားရတဲ့လူကဘယ်လုံတော့မှာတော့ကုသိုလ်စိတ်တစ်ခုပြီးတစ်ခုထပ်ဖြစ်အောင်ဘယ်သူကလုံတော့မှာတော့ဟုတ်လားသဘောပေါက်တာမသိအဲ့ဒါကိုသဘောပေါက်လိုက်တော့မှာဩကုသိုလ်စိတ်တစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုထပ်ဖြစ်အောင်လုပ်တဲ့နေရာမှာဘာလေးလူလဲဆိုတော့လူတိုင်းလုံလို့မနိုင်ဘူးလူတိုင်းလုံလို့မကျွမ်းကျင်ဘူးလူတိုင်းမှာကုသိုလ်စိတ်ကလေးဖြစ်လိုက်နောက်ကုသိုလ်စိတ်ဖြစ်ဖို့ဆိုတာမနေကြိုးစားရကုသိုလ်စိတ်ကလေးဖြစ်လိုက်နောက်ကုသိုလ်စိတ်ဖြစ်ဖို့ဆိုတာမနေကြိုးစားရတာတမန်ပုဂ္ဂိုလ်တွေကအဲ့လိုကြိုးစားရတော့တော်တော်ခက်ခဲတယ်သူလူကိုယ်လိုပုဂ္ဂိုလ်တွေကြတော့အကုသိုလ်စိတ်ကလေးဖြစ်လိုက်နောက်အကုသိုလ်စိတ်ကလေးဖြစ်အောင်လုပ်เสียလို့လေးလားဩတော်ပြီသူတော်ကောင်းကမခေါ်တော့ဘူးသူလုံနေကြဖြစ်နေပြီကိုဟုတ်လားတကယ်တမ်းကြတော့ကုသိုလ်စိတ်တွေထက်ခါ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 ဗီဒီယိုတကားပြီးတကားကြည့်တာရဲ့စာတစ်ပုဒ်ပြီးတစ်ပုဒ်ကြက်တာရဲ့ဘယ်ဟာကကျွမ်းကျင်ဟေးဟုတ်တယ်ဟုတ်တယ်လေဒါဟုတ်တာပြောတာပဲဗီဒီယိုကြည့်တာကျွမ်းကျင်တာမဟုတ်အဲ့ဒါအကုသိုလ်ကိုအဲ့လိုမျိုးပဲဗီဒီယိုကြည့်တယ်လို့ကြည့်နေကြတာကုသိုလ်ကြတော့ဗာလဲစာကြက်တယ်လို့ပေါ့ကုသိုလ်ကြတော့ဒီစာလေးကြက်လိုက်အာဒီဒီသင်္ချာလေးတွက်မယ်ဆိုပြီးကြည့်လိုက်ဟိုသင်္ချာခဏထားလိုက်တပုဒ်မပြီးသေးဘူးထားလိုက်အင်္ဂလိပ်လေးကြည့်လိုက်ပါဦးမကြည့်လိုက်အင်္ဂလိပ်ကြည့်ရင်လည်းလာပြန်ပြီ physics ကြည့်ရင်ကြည့်နေအင်္ဂလိပ်ကလည်းမပြီးပြန်ဘူး physics ကလာပြန်ရောကုသိုလ်ကိုအဲ့လိုမျိုးစာကြည့်တယ်လို့မျိုးထက်ခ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 ပိုင်ပိုင်နိုင်နိုင်အပါဝအောင်ကြည့်နိုင်အောင်လုပ်ပြီးနိုင်တဲ့ကောင်ကိုကာယပါကုံညတာစိတ်တပါကုံညတာလို့ခေါ်တယ်အမလီဒါလေးပြောချင်တာအများကြီးအများကြီးပြောလာခဲ့ရတာကာယပါကုံညတာစိတ်တပါကုံညတာဆိုတာဘာလဲဟိကုသိုလ်တွေထက်ခထက်ခထက်ခဖြစ်အောင်ကြိုးစားတဲ့ဝိရိယကို तू ကတွဲပြီးပါလို့အပါဝသွားပြီအပါဝသွားပြီတချို့လုပ်ငန်းကျွမ်းကျင်တော့လေကြည့်စရာကိုမလိုဘူးဟုတ်တယ်မဟုတ်လားတို့အနဖားပေါက်နဲ့အနဖားထိုးတာအရင်ပြောဘူးပါနဲ့မကျွမ်းကျင်တဲ့လူကြတော့ဘလောက်ထိုးထိုးမရဘူးမတည့်ဘူးကျွမ်းကျင်တဲ့ကဆွတ်ဆွတ်ဆိုပြီးရောကဘကုဏဆိုတာအဲ့ဒါဘကုဏဆိုတာအဲ့ဒါကျွမ်းကျင်တာကိုခေါ်တယ်အပန်းဝရတယ်လို့ခေါ်တယ်အခုကာယပါကုံညတာစိတ်တပါကုံညတာဆိုတာဒီဘာကိုပြောတာလို့ဆိုရင်ကုသိုလ်ခုထပ်ဖြစ်ခြင်းထပ်ဖြစ်လို့ရတယ်ခုထပ်ဖြစ်ခြင်းထပ်ဖြစ်လို့ရတယ်အဲ့လိုကုသိုလ်ထပ်ဖြစ်ခြင်းထပ်ဖြစ်ခြင်းနဲ့အတိုင်းဖြစ်အောင်လုပ်နေနိုင်တာဘယ်သူလေးပါလို့လဲကာယပါကုံညတာလေးပါလို့
Nyata segeri pi, nyata segeri tapi, nyata segeri tapi, nyata segeri tamui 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 tapi tapi tapi. Elu miogoli, o video kah dosa cina ini lupa. Ada mana bawa ada biolu ya mau. Ada lulu lulu ini nak gubalu korale. Kaya bagaunya ada, seda bagaunya ada. Turut o topana sedu korale, topana sedu tidu korale. Hamba, topana so kong angu lupa ini nene kong ni. Turut bayar segeri kong ni yo. รู้บ่ายสิกริกองนี่ยอบาสิผิดกุตุสิผิดลูกกูตบบ่าวนําดิคุณน่ะเจ้าเสียอีเนาะปกปอดันน่ะบ่ด้วยเนาะตราสิผิดตราสิผิดไอ้ตรานกุลิสัจฉุดาบริวัตนาสุเปยบริวัตลุดออกมาตรงกะลูกจีนสิกริตะคุบีผิดตะคุบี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 กูเอ้อตนาก็สัจฉุดาบาสุบริวัตผิดฉินลงมาตรงตาเจ้าเสียกองน่ะเนาะเสียมายเนาะเปยยอถ้าเปียวลูกตาเปียวดาบากูเสียกูอหุเทนาเวมุล่ะ ก็เสียกูอหุเทนดาบาเวเทญะบ่มะปูเนี่ยมะปูเนี่ยดิแม่นิพพานตั้วได้สรแล้วพระอาจารย์กูรวมเนี่ยดิแม่ตะเป่โลอกลุงตะเกเสียเนี่ยดูดูบ่ท้องดาตั้วล่ะเอดิกูรัดโตอพ่เลยไอ้ไดแม่มะปูเนี่ยถ้าบ่มะปูเนี่ยกูอพ่เนี่ยกูตั้วมาเวพระผู้ฤาฤาตั้วดาตะยองเนี่ยเอาเสียตั้วดาก้องน่ะกาสีลงงาดาก้องน่ะเอตั้ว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 บากุญญะดาสรเอ้อล่ะ လုပ်ငန်းကိုကျွမ်းကျင်နေစီးပွားရေးကိုကျွမ်းကျင်နေလူမှုရေးကိုကျွမ်းကျင်နေတမင်းတကံလုပ်စရာမလိုတော့ဘဲနဲ့ဘာဖြစ်လာတယ်လဲကျွမ်းကျင်ပြီးတော့အလိုလိုလိုဖြစ်လာတာမျိုးအော်တိုမက်တစ်ဖြစ်လာတာမျိုးရဂူလာဖြစ်လာတာမျိုးပေါ့လေအဲ့ဒါမျိုးကိုကျွမ်းကျင်နေအပါဝရတယ်လို့ခေါ်တယ်ဘကုံညတာလို့ခေါ်တယ်ဒီစိတ်ကလေးကကုသိုလ်စိတ်ကြီးပဲဖြစ်နေနိုင်အောင်အကျွမ်းဝင်အောင်အမြဲဖြစ်န
ောင်းပြီးပြောထားပေးတာပါဘာကုံညတာကာညစိတ်တဒီနေညသမလက္ခဏာတတ္တနေမတနရတနိရာဒီနဝဥပဌာနကတဲ့ကာညစိတ်တပဒဌာနအတ္တတိယပစ္စနိကာပါကုံညတာပါကုံညတာတို့ဒီကာယပါကုံညတာစိတ်တပါကုံညတာတို့ဒီမိမိစိတ်ကလေးကိုကုသိုလ်စိတ်တွေထက်ခါထက်ခါအမြဲဖြစ်အောင်အပန်းဝါအောင်လုပ်ပေးနိုင်တဲ့တတိကာယပါကုံညတာစိတ်တပါကုံညတာတို့ဒီစေတသိက်တို့ဒီကာယစိတ်တဂေနိညသမလက္ခဏာစေတသိက်အပေါင်းကာယစိတ်ထိုကာယစိတ်တတို့ဤနာကျင်ကုန်သည်အဖြစ်ကိုငြိမ်းစေခြင်းလက္ခဏာရှိ၏လူနာတာစိတ်နာတာနှစ်မျိုးရှိတာဟုလူနာတာစိတ်နာတာနှစ်မျိုးရှိတယ်လူနာတာနဲ့စိတ်နာတာနဲ့ဘယ်ဟာပြင်းတော်တော်အိမ်မှာပြဿနာဖြစ်ခဲ့တဲ့ဟာတွေနေမှာဖြေလိုက်ကြတော့တအားရဲ့မလို့တချို့ဒီကရင်ဘတ်လေးပုတ်ပုတ်ပြဒီနားလေးအောင့်အောင်နေတယ်နော်တို့အဲ့လိုလုပ်သေးတာစိတ်နာတယ်စိတ်နာတယ်ဆိုတာအဲ့ဒီစိတ်နာခြင်းမှမရှိဘူးတဲ့စိတ်နာခြင်းမှဆိုတာကကိလေသာပါပဲကိလေသာဝင်နှိပ်စက်တာပါပဲကိလေသာနှိပ်စက်တာကိုပြောလိုက်ရင်လှုပ်ချင်တာကိုမလှုပ်ရရင်လည်းစိတ်ပါဖြစ်လေနာတာပဲမလှုပ်ချင်တာတွေလှုပ်ရရင်လည်းသဘောပေါက်လားလှုပ်ချင်တာကိုလှုပ်ရရင်လည်းမလှုပ်ရရင်လည်းမလှုပ်ချင်တာတွေကိုဟုတ်လားကဲအဲ့ဒီနှစ်မျိုးစိတ်နာတာပြောမယ်လှုပ်ချင်တာကိုမလှုပ်ရတာရဲ့မလှုပ်ချင်တာကိုလှုပ်ရတာရဲ့ဘယ်စိတ်နာတာကြိုက်ဟမ်ဘယ်မှာမကြိုက်ဘူးသားပြောတော့ဒါတွေနဲ့ပြီးနေတာပဲကိုမလှုပ်ချင်တာတွေဘာလှုပ်နေရလဲလှုပ်နေရတဲ့ဒါစိတ်နာတယ်လှုပ်ချင်တာတွေမလှုပ်ရလို့လည်းပဲမလှုပ်ချင်တာတွေလှုပ်ရလို့လည်းဒေရှာနားထောက်အရေးကြီးပါတယ်လောကသဘောနားလည်ဖို့လှုပ်ချင်တာတွေမလှုပ်ရရင်လည်းစိတ်နာတယ်မလှုပ်ချင်တာတွေလှုပ်နေရရင်လည်းစိတ်နာလုံနေရတုံးစိတ်နာတာလည်းရှိတယ်မလုံရတုံးစိတ်နာတာလည်းရှိတယ်နောက်တစ်မျိုးပြောမယ်လုံချင်တာတွေလုံပြီးပြန်တော့လည်းစိတ်နာတယ်သဘောပေါက်လားဒါဖြစ်ဘူးမှသိတာလားကိုလုံချင်တာဝုန်းနိုင်ကြေချလိုက်ပြီးကြတော့ဟာဒုက္ခပဲဟုတ်တယ်မလားမလုံချင်တာတွေလုံနေရလို့လည်းပဲစိတ်နာတယ်လုံချင်တာတွေမလုံဖဲနေရလို့လည်းစိတ်နာတယ်လှုပ်ချင်တာတွေလှုပ်ပြီးပြန်တော့လေစိတ်နာတယ်မလှုပ်ချင်တာတွေမလှုပ်ပြီးပြန်တော့လေ
ဘယ်ခါမှစိတ်ကောင်းတာရှိတော့ပြောစမ်းမောင်ကိုက်ဒီလူတွေအဲ့ဒါပဲနေနေရတာအဲ့ဒါပဲပြောမယ်ကွယ်ကနေ့တော့မထူဘူးပြောချင်တာလေပြောချင်တာလေဆိုတာဟိုစီးလာတော့မဟုတ်ဘိုက်ထဲကကလစ်ကလစ်နဲ့ဖြစ်လာဟိုတခါပြောလိုက်ခုပါတယ်တမာတိဆိုတာခိုးလို့ဒီလိုမတွက်နဲ့တမာတိဆိုတာကိုနိုင်နာကိုလုတ်တာတမာတိရှိတာကိုမနိုင်နာလုတ်နေရင်သဘောပေါက်တယ်နော်ဒါမှတ်မိတယ်နော်အဲ့ဒါတမာတိကြည့်အိမ်မှာလက်တို့လက်တောင်းခိုင်းခံနေရတဲ့ကလေးတွေကြတော့သူနိုင်နာလုတ်တာလားအခိုင်းခံတာလုတ်တာအခိုင်းခံတာနော်လူတိုင်းလူတိုင်းဟာကိုနိုင်နာကိုလုတ်ချင်ပါလေတဲ့ဒါပေမဲ့ဘာဖြစ်လဲအခိုင်းခံလို့ကိုနိုင်နာမဟုတ်ဘဲနဲ့ကိုလုတ်နေရတာတွေတပုံကြီးသဘောပေါက်လားဒါမြေတမာတိရှိခြင်းခိုင်းတဲ့ဘက်ကနေမလားအခိုင်းခံတဲ့ဘက်ကနေမလားဟမ်အခုကိုမလုတ်ချင်နေလဲလုတ်ကိုမနိုင်ချင်နေလဲလုတ်ဘာလုတ်ခံနေရတာလဲအခိုင်းခံနေရတာအခိုင်းခံရတဲ့လူတွေဟာတမာတိရှိဖို့မလွယ်ဘူးเออไข่เนี่ยบักมาเนเน่ไข่เนี่ยบักจีเปียนเนาะเลยเว้ยงาไข่ไหนเนี่ยงาไข่ไหนเนี่ยဆိုပြီးတော့လေအားတိုင်းဗဇက်မနာတိုင်းไข่เนาะမไข่နိုင်တာတွေပါကိုကဘာလုပ်လဲလိုက်ไข่ကုန်ရောไข่เนี่ยသူဘက်ကလည်းတမာတိကိုမရှိဘူးအไข่ခံရတဲ့လူဘက်ကလည်းတမာတိကိုမရှိဘူးဘလုံးကြောက်เสียကောင်းနေကြည်နာလုံချေနာကိုမလုံရတဲ့လူကလည်းစိတ်နာပြီးတမာတိမရှိဘူးမလုံချင်တာတွေလုံနေရတဲ့လူကလည်းစိတ်နာပြီးตมะดิไม่ရှိဘူးလှုပ်ခြင်းနာတွေလှုပ်ပြီးတော့လည်းပဲစိတ်နာလို့ตมะดิไม่ရှိဘူးမလှုပ်ခြင်းနာတွေကိုမလှုပ်ဘဲနေရပြီးတော့လည်းပဲစိတ်နာလို့ตมะดิไม่ရှိလောကကြီးကိုတွေ့ကြည့်စိတ်မနာတဲ့အချိန်ဆိုတာအလုံးလုံးရှားတယ်ကတိကတ္တလိုက်ကောက်ရင်တော့ကောက်တဲ့လူပါပါသွားမှာဟုတ်တယ်မလားစိတ်ကောင်းနေညာရမလားဆိုကတိကတ္တမဖြစ်ဖြစ်ဖြစ်ညစ်ပြီးတော့လေးကြောက်ကဘာထဲမှာလေးနွယ်ပင်တို့လို့တောင်းလုံးဆွဲပြီးတော့အောက်ထဲမြာရလိမ့်မလားလို့ကောက်အဲ့ဒီလူပါပြုတ်ကြကြောက်เสียအောင်တယ်နော်ဟောဒီလူတွေကိုအခိုင်ခံရလို့တမာတိမရှိအောင်လဲဘယ်သူလုပ်မာနခိုင်းနေတဲ့ဘက်ကလည်းကိုယ့်ဟာကိုဟုတ်လာပြီဆိုပြီးတော့လူတက်ကြီးလုပ်ပြီးတော့တမာတိမရှိအောင်ဘယ်သူလုပ်မာနသဘောမောက်လားမလုပ်ချင်လဲလုပ်နေရဘယ်သူခိုင်းမာနလုပ်ချင်တာကိုမလုပ်ရလဲဘယ်သူခိုင်းမာနအကုန်လုံးတကယ်ပြောကြည့်ရင်တတိကိုတော်တော်ထားစမ်းပါတတိဆိုတာကယုတ်ယုတ်နန်းနန်းပူတယ်ပူတယ်အေးတယ်အေးတယ်အဲ့ဒီတတိကိုပြောတာမဟုတ်ဘူးဘဟုတုတ္တကိုတော်တော်ထားစမ်းပါဟုတ်လားတကယ်တမ်းကျတော့ပေါ့ပေါ့နေရဲလို့သာနေနေကြတာတစ်ချက်ကမှမာနလက်ကမလွတ်ဘူးဘလို့မှကိုမလွတ်နိုင်တာခိုင်းခံနေရတာလို့လူလည်းမလွတ်ဘူးခိုင်းနေသူလည်းမလွတ်ဘူးလှုပ်ချင်တာလှုပ်နေလေမလွတ်ဘူးမလှုပ်ချင်တာလှုပ်နေရလေဘယ်ဟာမှကိုမလွတ်တာဘလို့ကြောက်เสียကောင်းလိုက်တော့ကြည့်လူနားလေအောင်ပြောရင်ဒီမာနလက်တွင်မာနဆုတ်တိုင်ထားတာကိုခံရတော့လေစိတ်အိုက်လူအိုက်ကြီးဒီခန်းနဲ့နေရတာလည်းသိုးတယ်ပေါ့ဟုတ်တယ်မလားအခုဒီခန်းနဲ့နေရတော့ဟာဒီဘက်ကပန်ခါရတယ်ဟိုဘက်ကပန်ခါလေမရဘူးနောက်ကအိုက်လိုက်တာလူငွေတွေကလည်းပူလိုက်တာဆိုတော့ငကူဝဲမှာလူတွေမျက်လို့အိုက်ရတဲ့ထဲကိုင်းမာနကပါဝင်လာတဲ့ဒီလိုနေခြင်းလားဒီလိုအိုက်အိုက်လောက်လောက်ကြီးနေခြင်းလားသောတာတော်စိတ်ကူးတဲ့ပေါ်သွားလေငါတခါကြီးပြောအောင်မှပဲလို့ငါဝတ္ထုလေးတရားလေးလိုက်ခေါ်စုပြီးတော့အဲယာကုန်းနဲ့၃လုံးလုံးတော့တိုက်ရင်ကောင်းမှာပဲလို့လူငယ်ဘယ်တော့ထိဆိုးတဲ့ကိလေသာကကြီးကိုလူလူပေါ့အမလေးတင်းနှန်းသူတင်းနှန်းသားတွေပါအလူခံအောင်မှပဲထွက်သွားတဲ့စိတ်ကတိုက်ငါအလူမခံဘူးမခံဘူးကိုကိုကိလေသာနိုးဆော်တာပြောတာကမကွာဖြတ်လာတော့ပူလိုက်တာကိုပူလိုက်တော့ကြည်ပူလိုက်ရင်လို့ဖြစ်ရမယ်အစားပါလိုက်တယ်ပူလိုက်တာနဲ့အာအေယာကုန်းလေးတူရရင်ကောင်းပါပဲခဲအဲ့ဒါကိုတနာချုံဆက်တယ်လို့ဘယ်သူကပြောရမလို့ဟုတ်တယ်မလားအေးတနာချုံဆက်တာဘယ်ကြမလားအေးသုံးလုံးလောက်ဆိုရင်တော့ငါတူသေးကခေါ်ရတာကမိုးရင်းဆိုတော့တရားခေါ်ရရှားပြီလေအဲ့ဆိုသူများတွေလူခိုင်းရကောင်းပါပဲဆိုတော့အဲ့ကြမှာပါဖြစ်တယ်သူများတွေဆိုတနာဆွဲကုတ်တာဘာပဲပြောပြောလူချင်းနေတုံးလေးလွတ်ယုံပဲရှိတယ်လူချင်းပြီးတဲ့နဲ့နောက်ကမာနကဘာလို့လဲနာအောင်ကိုလောက်တာစိတ်ကိုခုကလူချင်းလူလိုက်ပေါ့နောက်ကနေဘာဖြစ်လဲမာနကနာအောင်လောက်တာပို့ဖို့မနေနဲ့အခုထိုင်းနေတော့မြအေးအေးဆေးဆေးအောင်းမိတ်မနေနဲ့မာနရှိတယ်ဘယ်နာမှာဟမ်အပေါင်းမောင်များရောက်နေတော့ကြည့်လိုက်ဆုံးမပြီးတော့ဒ
တကယ်နားလည်စီခြင်းနဲ့တကယ်သဘောပေါက်စီခြင်းနဲ့အဲ့ဒါကြတော့မှအော်မာနလက်ကလွတ်အောင်ဒီဘာတွေပဲလောက်ရမှာလဲပါရမီတွေပဲဖြည့်ရမှာပါရမီဖြည့်တဲ့နေရာမှာပါရမီတွေကိုအပေါင်းဝအောင်ဆိုရင်ကာယပါကုံညတာစိတ်တပါကုံညတာတကယ်ပါရမီကိုတန်ဖိုးထားပြီးတော့ပါရမီကုသိုလ်ကအနုတယအမြဲကိန်းပြီးတော့ပါဏာမနိဗ္ဗာန်ရောက်မှာပါလားမာနလက်ကလွတ်မှာပါလားလို့သဘောပေါက်တော့မှဟောဒီပါကုံညတာကိုအားကိုးမှအဲ့ဒီပါကုံညတာလေးရှိရင်ဘယ်အာယုံမဲကြုံကြုံဘယ်အာယုံမိနိုင်နေဆိုတာအဲ့ဒီကာယပါကုံညတာစိတ်တပါကုံညတာရှိလို့အဲ့ဒီစိတ်တပါကုံညတာကာယပါကုံညတာဟာဘာအလုံးလုံးတလေဆိုရင်စိတ်နာတာကိုဆေးကုပြီးတဲ့ဖြောက်ပြီးတဲ့ကိလေသာကဒဏ်ရန်ဒဏ်ချက်တွေနဲ့ရိုက်ပုတ်ခဲ့တဲ့ဒီစိတ်ကလေးနာနေတာကိုဘယ်သူကဖြောက်ပြီးတဲ့ကာယပါကုံညတာစိတ်တပါကုံညတာကဖြောက်ပြီးတဲ့သဘောပေါက်တယ်နော်တန်ဖိုးထားစီခြင်းပါလေကာယပါကုံညတာကိုကိုမမြင်ဘူးပါဘူးဟောသူလည်းမမြင်ဘူးဘူးနာသူလည်းမမြင်ဘူးဘူးသင်္นานဆရာလည်းမမြင်ဘူးဘူးသင်္นานသူသင်္นานနာတွေလည်းမမြင်ဘူးဒါပေမဲ့သဘောပေါက်ရမှာကပါရမီဖြည့်တဲ့အလုပ်တော့အပားကိုဝါရမယ်ဟိဟုတ်လားပါရမီဖြည့်တဲ့အလုပ်ကိုတော့အပားကိုဝါရမယ်ဟိပါရမီ7ပါးသိတယ်မို့လားဒါနသီလနိက္ခမပညာဝီရိယခန္ဓီသစ္စာအဒိဋ္ဌံမေတ္တာဥပိ္ပခာမင်းတိတိလိုလိုနဲ့ဘယ်သူမှလည်းလိုက်မရည်ဘူးကြည်တော့မအောင်ကန်းတပြန့်ဆိုဒီလိုဘတ်ဆိုကြည်တဲ့ကဒိုးစိတ်ကရွှေတကုံဘုရားရောက်သွားတယ်မာတို့ဆိုင်းမုတ်လေးရေးထားတဲ့အဒိဋ္ဌံပါရမီအသိနဲ့ဟုတ်လားအမှန်ကောင်းတာတော့ခန္ဓာပါရမီအသိန်းလိုမဖွဲ့ကြဘူးနော်။နော်အဲ့ဒါဒီဖွဲ့ဖို့ကောင်းတာနော်။ဘာအသိန်းဖွဲ့ရမှာ။သူတို့အဋ္ဌိဌံကြတော့လွယ်တယ်အောင်မေ့ပြီးအဋ္ဌိဌံပါဇက်ပိတ်ထားရင်အဋ္ဌိဌံလူငိန်ထားရင်အဋ္ဌိဌံဒါနဲ့ပဲအမလေးသူတို့ကိုသူတို့ပါရမီရှင်ကြီးဆိုပြီးအဋ္ဌိဌံပါရမီတဲ့။အမှန်ကဟိုဟိုဝတ်စကျင်မကောင်းတာနော်ဘယ်ပဲရလဲခန္ဓာပေါ့။ခန္ဓာပါရမီအသိန်းဆိုပြီးတော့ဖွဲ့ပါလား။ဖွဲ့တဲ့လူချင်းနဲ့တတ်ပါလေ။သူကဥက္ကဋ္ဌသူကအတူရေဖို့လူပါဟုတ်ဟုတ်တယ်မလားဟုတ်မလားတော်တော်အဘုကောင်တဲ့အဋ္ဌိဌံပါရမီတဲ့ပါရမီ7ပါးတဲ့ကျမှသူကဒါယူရတာဟုတ်စိတ်နာခြင်းအောင်ကိလေသာကလုပ်ပါတယ်အဲ့ဒီကိလေသာကလည်းကိလေသာမှန်လို့ခေါ်တော့မာနရဲ့စစ်တပ်ပါပဲမာနရဲ့စစ်တပ်ကမိမိရဲ့စိတ်ကိုလာတိုက်ပါတယ်အဲ့လိုလာတိုက်တဲ့အခါကျတော့အဲ့ဒါလိုလာတိုက်တဲ့အခါကျတော့စိတ်တည်နာနေတာကိုဘသူကစေဝါကုပြီလဲဆိုရင်ကာယပါကုံညတာစိတ်တပါကုံညတာကကုပြီပါတယ်သူ့ကိုဒါကြောင့်မို့စေတသိက်အပေါင်းကာယစိတ်တို့ဤတဲ့စိတ်တို့ဤနာကျင်ကုန်သည်အဖြစ်ကိုငြိမ့်စေခြင်းလက္ခဏာရှိ၏တဲ့တတ္တထိုနာကျင်ကုန်သည်အဖြစ်ကိုနှိမ့်မဒနာရတ္တနှိမ့်နင်းခြင်းကိစ္စရှိကုန်ဤပြောက်အောင်ဆေးကုပြီပေါ့ဒါပါပဲတကယ်စိတ်ကလေးနာကြီးလာပြီဆိုရင်တဦးကြောင့်တော်လကောင်တယောက်ကြောင့်တော်လကောင်တစ်ခွဲ့ကြောင့်တော်လကောင်ဘသူကြောင့်ဘာကြောင့်ပဲဖြစ်ဖြစ်ဘယ်အာယုံရောက်မဲ့ဖြစ်ကိုယ်စိတ်ကလေးနာပြီဆိုရင်ကိုယ်ကဘာလုပ်ပြရမလဲဆေးကုဘာနဲ့ကုရမှာလဲဆိုရင်ကာယပါကုံညတာစိတ်တပါကုံညတာနဲ့ကုအဲ့ဒီကာယပါကုံညတာစိတ်တပါကုံညတာဆိုတာလာဟိလို့ခေါ်မတတ်ဘူးဆိုရင်တဆင့်ခေါ်ခိုင်းဘသူခေါ်ခိုင်းမလဲဒါနလေးပြုလို့သီလလေးစောင့်လို့နိက္ခမတတ်ဒီနှလုံးသွင်းလို့ခန္ဓာတွေနှလုံးသွင်းလို့ခန္ဓာစိတ်တွေထားလို့သစ္စာပါရမီတွေဖြည့်လို့မေတ္တာတို့အဋိဌံတို့ဝရိယတို့ဥပိ္ပခာတို့အဲ့တာတွေသာလုတ်သွားရင်ပါကုံညတာပေါ်လာတယ်ကိုယ်စိတ်ကိုကုနိုင်ရတယ်အမှန်ကလောကသဘောနဲ့ပြောရင်မကွေးဝင်းမြင့်တို့ရေးထားတာရှိတယ်လေမကွေးဝင်းမြင့်ဆိုတာငယ်လားကြီးလားတော့မသိဘူးဥဒ္ဒမခေါ်တော့ပါဘူးသူထဲကအတိုင်းခေါ်တော့မယ်မကွေးဝင်းမြင့်တို့လေမိဖို့ကြောင့်လေကနေဘာဖြစ်အောင်လုပ်တာစီဖြစ်အောင်လုပ်တာဟုတ်တယ်မလားစီမီတို့ပေါ့တကယ်ပမာစီကိုနားလည်ပြီဆိုရင်မိဖို့တွေကနေအရေးအကြောင်းရှိရင်စီမီတို့တွေကလည်းအသက်မကယ်နိုင်ဘူးလားကယ်နိုင်တာကယ်နိုင်တယ်အဲ့ဒီစီမီတို့လည်းကျွမ်းကျင်အောင်လုပ်ဟောဒီကာယပါကုံညတာစိတ်တပါကုံညတာဆိုတာစီမီတို့ပဲတကယ်နိဗ္ဗာန်ရောက်အောင်မဉ္ဉံအရိယမဉ္ဉံမဖြစ်သေးတော့လည်းပဲအရိယမဉ္ဉံဖြစ်အောင်ဝိပဿနာမဉ္ဉံမဖြစ်သေးတော့လည်းပဲဝိပဿနာဉာဏ်ဖြစ်အောင်လို့ဝိပဿနာမဉ္ဉံဖြစ်အောင်လို့မဂ္ဂင်၈ပါးတည်းကတမန်ဝါစာတမန်ကမ္မနာတမန်အာဇီဝမဖြစ်သေးတော့လေပဲသူဒီပါလဲဆိုရင်ဆေးမီးတို့
ဟုတ်လားမတီးနိုင်ဘူးအကုသိုလ်မဖြစ်နိုင်ဘူးအပင်ငယ်မကြနိုင်ဘူးစိတ်အနာကိုဘာဖြစ်လဲပျောက်ကင်းစီတယ်သဘောပေါက်လားဘာလေးဖြစ်ဖြစ်ပယုတ်စီလေးကိုက်ခေါက်ကိုက်တော်ရုံကိုက်ရုံလေးတော့ပယုတ်စီလေးရှူလိုက်လို့မရအောင်လည်းရတယ်အဲ့လိုလေးပဲကာယပါကုံညတာစိတ်ဓာတ်ပါကုံညတာလေးကိုလက်ခွာလေးနှစ်ဖက်ထဲထည့်ပြီးဘာလုပ်ရမလဲရှူဖို့ဘလိုမျိုးတော့လည်းတော့မလုပ်နဲ့စာရွက်လေးကိုစာရေးကာယပါကုံညတာစိတ်ဓာတ်ပါကုံအဲ့လိုရှူခိုင်းတော့မဟုတ်ဘူးဟုတ်လားဘာလေးဖြစ်လာဖြစ်လာဟဲ့လှူလိုက်မယ်ဆိုတဲ့စိတ်ကလေးမွေးဖို့ဘာလေးဖြစ်လိုက်ဖြစ်လိုက်ပေါ့သဘောပေါက်လားအဲအဲ့တလိုမျိုးဒါနသီလနိခမပညာဝရိယအဲ့ဒါလေးတွေပါရမီလေးတွေကိုဖြစ်အောင်မိမိတန်တန်မှာစိတ်ဓာတ်မှာမွေးလို့ရှိရင်အဲ့ဒါဘာဖြစ်လဲကာယပါကုံညတာစိတ်ဓာတ်ပါကုံညတာဖြစ်တယ်လောလောဆယ်ကတော့ဘယ်စိတ်မှမနာဘူးဘုဒ္ဓံယုတ်ခဲမှာတော့ဘုရားရှင်ကိုတော်မြတ်ကြီးခေါ်ထားတာပါငကုလမန္တာနဲ့နကုလပိတာကြာဖို့မှာပေါ့ကိုသာနာစီစိတ်မနာစီနဲ့အဲလူတွေကနာစီချောင်းစိုးမဖြစ်တော့ကိုနာတာတတတုံးတစ်ခါမှမဖြစ်ပါဘူးလို့ပြောတဲ့သူကရှိချင်ရှိမယ်လက်တစ်ဖြစ်အတွင်းအောင်စိတ်မနာဘူးဆိုတာမပြောနိုင်ပါဘူးတဲ့စိတ်ကဘာဖြစ်နေတာလဲအမြဲနာနေတာတဲ့အဲ့ဒီအမြဲနာနေတာကိုဘာနဲ့ကုရမှာလဲဆိုရင်ကာယပါကုံညတာစိတ်ဓာပါကုံညတာနဲ့ကုပေးပါတဲ့တဏ္ဍထုနာကျင်ကုန်သည်အဖြစ်ကိုစိတ်စေတသိက်စိတ်စေတသိက်နံတရားတို့နာကျင်ကုန်သည်အဖြစ်ကိုနေမတနာရတန်နှိမ့်ငင်းခြင်းကိစ္စရှိကုန်၏ပြောင်းအောင်ဖြေပြောင်းနိုင်ရလေကုန်၏ဆေဝကုသသည်အသဘောဖြင့်ကုသနိုင်ရလေကုန်၏အတ္တတိယပစ္စနိကကာယစိတ်တပရဋ္ဌာနာတဲ့အတ္တတိယပြဋ္ဌာန်းသောအကုသိုလ်စိတ်တုပ်ပတ်တို့သည်အာယုန်ယူရ၌မကြမ်းမမှနာကျင်ကဲ့သို့ရှိကုန်၏တဲ့သောဗနတရားတို့ကထိုအတ္တတရားပြဋ္ဌာန်းသောကိတ္တတာတို့နှင့်မရှင်သောကြောင့်ထိုထိုကောင်းမှု၌ပွန်တိလိလမနာကျင်ကြကုန်ဒီနာကျင်တာလေးကိုနားလည်အောင်ပြောအောင်မယ်ပေါ့အတ္တတတတ္ထကထာဒုက္ကထာအတ္တတတတ္ထတရားမရှိတဲ့ပုဂ္ဂိုလ်ဟာတတ္ထကထာလူပါအောင်လို့ပြောရင်စိတ်တေနာဆိုပဲဟုတ်လားစိတ်တေနာဆိုပဲတရားမရှိတဲ့ပုဂ္ဂိုလ်တရားရှိပါလို့သွားခေါ်ပြောရင်ဗာဖြစ်တယ်အလူခံရင်စိတ်ထဲမှာနာသွားတယ်တဲ့အဲ့ဒါလိုမျိုးအတ္တဒီယတရားမရှိဘူးဆိုတာကဘာဖြစ်ဖြစ်စိတ်ကိုဗာဖြစ်တယ်နာအောင်လုပ်အတ္တဒီယဆိုတာလူစရာနဲ့ကြုံလာရင်စိတ်ကိုနာအောင်လုပ်တတ္တိယတတ္ထာတတ္ထဝါတတ္ထဝန်တော်တရားရှိတဲ့ပုဂ္ဂိုလ်ကြတော့လူစရာနဲ့ကြုံရင်ဗာဖြစ်တယ်စိတ်ကိုမနာအောင်လုပ်ဗရာမရှိရင်စိတ်ကိုနာအောင်လုပ်တဲ့လူစရာနဲ့ကြုံရင်ဗရာမရှိတဲ့ပုဂ္ဂိုလ်ကြတော့လူစရာနဲ့ကြုံရင်စိတ်ကိုမနာအောင်လုပ်တယ်သဘောပေါက်လားမသိဘူးအဲ့ဒါဟိုလူတွေဆိုတာခဏထားဟိဗရာဥဆောင်ပြီးတော့မှလောက်ရမယ်ကုသိုလ်မျိုးမှဗရာမရှိရင်စိတ်နာတယ်တဲ့ဗရာရှိရင်စိတ်မနာဘူးတဲ့ဒုပ္ပညတပညာကထာဒုက္ကထာတဲ့ဒုပ္ပညတပညာမရှိတဲ့ပုဂ္ဂိုလ်အားပညာကထာပညာနဲ့ပတ်သက်တဲ့တရားစကားပြောဆိုခြင်းသည်ဒုက္ကထာနားမလည်ဘူးတဲ့နားမလည်တာတော်သေးတဲ့ဒုက္ကထာဆဲတယ်လို့ထင်တယ်လေအဲ့တော့ပညာအကြောင်းပြောနေတဲ့အခါမှာပညာမရှိတဲ့အဒုပ္ပညတပညာမရှိတဲ့ပုဂ္ဂိုလ်အတွက်ကတော့စိတ်နာကလေးဟုတ်ပြီနော်ဒါပညာရှိမှကုသိုလ်ဖြစ်မယ်ကုသိုလ်လုံးတဲ့နေရာမှာဒုပညာကဗာလဲစိတ်ကိုနာအောင်လုပ်တဲ့ဘယ်စိတ်ကုသိုလ်စိတ်မဖြစ်အောင်ခေါင်းကြိုက်ခွဲလိုက်တယ်ကုသိုလ်စိတ်မဖြစ်အောင်ဓာတ်နဲ့ထိုးတက်လိုက်တယ်ကုသိုလ်စိတ်ကလေးဖြစ်လာရင်လည်းအားနည်းအောင်လုပ်ပြလိုက်တယ်အဲ့ဒါကိုဘာလို့ခေါ်တာလဲဆိုရင်ကာယပါကုံညတာစိတ်ဓာတ်ပါကုံညတာတွေရဲ့ဆန့်ကျင်ဘက်တွေလို့ခေါ်တယ်ဟုတ်လားကာယပါကုံညတာစိတ်ဓာတ်ပါကုံညတာတွေဆန့်ကျင်ပဲကာယပါကုံညတာစိတ်ဓာတ်ပါကုံညတာတို့ဆိုတာဒီကုသိုလ်လုပ်တဲ့နေရာမှာတရားအားကောင်းနေတယ်အဲ့ဒီပုဂ္ဂိုလ်များဒီကောင်းနေပါသေးတာဒီကောင်းနေပါလို့လည်းတရားအားကောင်းတယ်တရားအားကောင်းလို့လည်းဒီကောင်းနေပါတယ်ဒီကောင်းနေပါလို့လည်းပဲပညာအားကောင်းတယ်ပညာအားကောင်းလို့လည်းပဲဒီကောင်းနေပါတယ်ဒီကောင်းပြောတာပြောတာပါအဘိဓမ္မာအဲ့လိုသင်္ခန်းတက်တော့အဲ့လိုကာယပါကုံညတာစိတ်ဓာတ်ပါကုံညတာကာယုစုကရာစိတ်တုစုကရာကာယကမိညတာစိတ်ဓာတ်ကမိညတာကြားလဲကြားဘူးလေဆိုလဲဆိုဘူးလေနှုတ်တက်လေရတယ်ပေါ့လေအဲ့ဒါဒီကိုစိတ်ထဲမှာသိသိချာချာသဘောပေါက်ပြီးတော့ဉာဏ်နဲ့မြင်ဘူးလားလို့မေးရင်မြင်ဘူးတယ်လည်းရှိတယ်မမြင်ဘူးတယ်လည်းရှိတယ်မြင်ဘူးဖို့မမြင်ဘူးဖို့ကတဆင့်ထားလိုက်လောလောဆယ်ကတော့ကုသိုလ်တွေကြီးပဲထက်ခါထက်ခါလုံနေဖို့ကုသိုလ်တွေကြီးပဲဖြစ်အောင်ကြိုးစားဖို့အဲ့ဒါမှလက်တွေ့အသုံးချတယ်ခေါ်တာ
ကုသိုလ်နဲ့ပတ်သက်ရင်တရားကြောင့်ကုသိုလ်ဖြစ်တာရှိတယ်ပညာကြောင့်ကုသိုလ်ဖြစ်တာရှိတယ်ဝရိယကြောင့်ကုသိုလ်ဖြစ်တာရှိတယ်တတိကြောင့်ကုသိုလ်ဖြစ်တာရှိတယ်တမာတိကြောင့်ကုသိုလ်ဖြစ်တာရှိတယ်တတဝရိယတတိတမာတိပညာအဲ့ဒီတရားတွေကြောင့်ကုသိုလ်ဖြစ်ရမယ်ဟာကိုပရမရှိတဲ့ဓာတ်တွေဝင်လာရင်အဲ့ဒီကုသိုလ်လေးကုသိုလ်စိတ်လေးဘာဖြစ်လဲနေမကောင်းဖြစ်သွားရောကုသိုလ်စိတ်လေးနေကောင်းအောင်ဘာထည့်ရမလဲကာယပါကုံညတာစိတ်တပါကုံညတာအဲ့လိုမျိုးကိုသဘောပေါက်လိုက်စမ်းပါတဲ့ဘောဗနတရားတို့ကထူအတ္တတိယပြဌာန်းသောကိလေသာတို့နှင့်မရှင်သောကြောင့်ထိုထိုကောင်းမွန်း၌ပြွန်းတိလိလမနာကျင်ရလေကုန်တဲ့တရားရှိတဲ့သူဟာလူဖို့ရမတွတ်မဆုတ်ဘူးဆိုတဲ့ဘသူမနာအောင်လုပ်တာလေအဲ့ဒီတရားရှိတဲ့စိတ်ထဲမှာကာယပါကုံညတာတက်ကလေးပါနေစိတ်တပါကုံညတာတက်ကလေးပါနေတယ်အဲ့ဒီသဘောလေးတွေခေါလူကြီးတော့အကောင်ကိုဘယ်လိုခေါ်မလဲဂုံဘိုးဆွဲပြီးတော့ဒီကောင်မဲတခိုးလို့ပြသလိုဒီကောင်မဲပညာရှိလို့ပြသလိုမျိုးတော့ဘယ်ပြလို့ရမလဲဒါပေမဲ့လို့လူစရာနဲ့ပတ်သက်ပြီးတော့ကိုယ်စိတ်ထဲမှာဘယ်လိုမှဟိုမနာကျင်ဘူးပျော်ရွှင်ဝမ်းမြောက်ပြီးတော့ဟာလုံနေချအလုတ်တစ်ခုရေလို့သဘောပေါက်သွားရင်ဒီကောင်တွေပါနေတာပေါ့ဒီပါကောင်ရတာတွေပါနေတာပေါ့အဲ့လိုမှမဟုတ်ဘူးနဲ့ပြောလိုက်တာနဲ့တပြိုင်တည်းလေဒါနဲ့တူတော့ဆိုတော့ဦးဇင်းတို့ဟိုเจ้าเนี่ยเจ้าเนี่ยมาสาบินเนาะพอแล้วกูแล้วละชาไปเนี่ยดีใจมาเว้ยเจ้าเนี่ยมาสาบินเนาะถ้าเจ้าหน้าลุกขึ้นกูนี่ยาบาเว้ยเจ้าหน้าลุกขึ้นกูจะด่าอีกเลยสยามอ่ะสาไม่တော့มั้ยส่วนนี่ลูกนี่บาลูกกูต้นต้นนี่จุ้งๆกูนะเข้าต่อมะล่ะอะมะนี่กูไม่ป่ายในบาดาส่วนนี่จุ้งกูอ่ะจุ้งกูอยู่ในกองชื่ออ่ะข้าวว่านอกกะนี่ถ่ายด่าเว้ยဟုတ်လားဆရာမမြောင်ထိုင်တာကိုယ်တော့အမလေးကိုရတဲ့ဘာသာဆိုရှစ်တက်တာရှစ်မတက်ပြန်ရင်လည်းပဲနောက်တန်းကိုနောက်ကျလို့နောက်တန်းထိုင်ရတယ်ဆိုရင်လည်းသူများနဲ့မကိုယ်အောင်ပါဖြစ်လေရွှေ့ထိုင်တာအဲ့ဒါပဲပါကုံညတာဆိုတာကိုယ်ကျွမ်းကျင်အပါဝရင်ဘသူမေးမေးလीကိုယ်ကျွမ်းကျင်အပါဝမှုမရှိရင်တော့ဘာဖြစ်လဲကိုယ်တာပေါ့ကံရပါကုံညတာဆိုတာလာခဲ့ဌာနလာခဲ့သီလလာခဲ့နိခမသိပါရမီနဲ့ပတ်သက်ပြီးတော့ကုသိုလ်နဲ့ပတ်သက်ပြီးတော့ကုသလကမ္မပဋ္ဌာန်းတရား၁၀ပါးနဲ့ပတ်သက်ပြီးတော့ဒီဝါဒုခတိကြီးနောက်မနေဘူးဘသူကဘာကြည့်ကြည့်မေးတဲ့အချိန်မေးလူမလားဟိဤကွတ်သီလဆောင်မလားဟိဤကွတ်ဟုတ်တယ်မလားနိခမတိုးထွက်မလားဟိဆက်တော့ဤကွတ်မလားဟုတ်ကဲ့ထွက်ထွက်ပြည့်ဒီပေါ်နေပြီဘူလဲပေါ်နေပြီမလေးပါကုံညတာကိုသဘောပေါက်စေချင်တာပါရှင်ဘက်စိတ်စီတပုတ်တို့ဤနာကျင်မှုကိုနိုင်နှင်းပယ်ရှားကြလေကုန်ဤနဲ့ပိစုပတံပရထံကိုပြောရင်နိရာတိနဝနိရာတိနဝဥပဌာနကတဲ့ကိလေသာဓိဟုသောအပြည့်အနာမရှိကုန်သည်အဖြစ်ဖြစ်ယောဂီတို့ဉာဏ်အားထင်လာကုန်ဤဒီနေ့မှပြန်ပြောပါမယ်နိရာတိနဝဆိုတာကအာဒီနဝဆိုတာအပြည့်ပေါ့နိဆိုတာမရှိတာပေါ့นี่สุดาไม่ใช่ดานิราดีนวะอาดีนวะสุดาอเป็ดอเป็ดไม่ใช่หูโลโกสิกกะรีมาทินลาเลยเนี่ยหลุดาเนี่ยปะแต่ยังไม่หลุจินน่ะก็อเป็ดนี่ไม่หลุจินเนี่ยแต่เลยไม่บ่าတော့ตีนาส่องน่ะเนี่ยปะแต่ပြီးတော့ไม่ส่องจินน่ะนี่ก็อเป็ดนี่ไอ้ที่ไม่ส่องจินเนี่ยแต่เลยไม่บ่าတော့นิคมะโลภโทสะโมหะนี่ส่นพุด้อถั่วตะมุอาจารย์ปิ้วပြီးတော့หนีพุเตียอลุอ้าทุบพุไอ้ห่าเนี่ยจုံลายเองแล้วเป็นไม่ลุจินไม่ไกลเองด้อไม่ถั่วจินน่ะนี่บ่าหลุเลยอเป็ดบ่အဲ့ဒီအပြစ်တွေမပါတော့ဘူးတဲ့ကိုယ်စိတ်မှာကိုယ်တိလာတဲ့အပြစ်ကိုပါဖြစ်တယ်မရှိဘူးတဲ့စောတော့ကဒါကြောင့်ကိုပြောပေးခဲ့တာပါမာနလက်ထဲမှာရောက်နေတာပါမိမိတို့ကမလုချင်တာလုနေရတာလဲရောက်နေတာပဲလုချင်တာမလုရတာလဲရောက်နေတာပဲလုချင်တာလုပြီးကြတာလဲရောက်နေတာပဲမလုချင်တာမလုဖဲနေလိုက်ရတာလဲရောက်နေတာပဲလို့ပြောခဲ့ပါတယ်အဲ့ဒါလို့ပြောလိုက်တော့မှဟင်းဟောဒီမာနဟာငါတို့စိတ်ကိုတကယ်နှိမ့်ဆက်ပင်မအောင်လုနေပါလားကိလေသာတွေကလည်းတဆင့်တော်ပြီဒီလိုအဖြစ်မျိုးတော့တို့အဖြစ်မခံဘူးဟေ့ဆိုရင်ကိလေသာလို့ခေါ်တဲ့အာဒီနဝပါခဲ့လေကင်းနေတာအဲ့ဒီကင်းနေတော့မှပါကုံညတာကအာကောင်းလာမှာပါကုံညတာအာကောင်းလို့လေကိလေသာကပါခဲ့လေကင်းနေတာလောကမှာဟောဒီဓာတ်တွေဟာကောင်းတဲ့ဓာတ်တွေနဲ့မကောင်းတဲ့ဓာတ်တွေတရားနဲ့အတ္တဓာတ်တွေဝရိယနဲ့ကြိုးစားတဲ့ဝရိယအာရတဝရိယနဲ့ပြင်းတဲ့ကုသိတကောတ္တဇာတွေပညာမရှိတဲ့ဒုတ်ပညာနဲ့ပညာရှိတဲ့ပညာဝန္တတွေအဲ့ဒါတွေဟာဘာနဲ့တူတယ်လဲဆိုတော့ဟိုပန်းရံတွေဘာတွေတော့ရောက်ကူးမှာပါဒီလိုမျိုးရှိတယ်ဒီပါအေးအေးစီးဆော့ပေါ့ဟုတ်တယ်မလားစီးဆော့လားစီးဆော့လားအေးပေါ့စီးရင်းနဲ့ဆော့တာလေ
စီးရင်နဲ့ဆော့တဲ့ဟာမဟုတ်လို့ပါလေစီးဆော့စီးဆော့တဲ့တူတူပဲအတ္တဓာအပေါ်ရောက်နေရင်ဗဒါပါဖြစ်တယ်အောက်ရောက်နေတာဗဒါအပေါ်ရောက်နေရင်အတ္တဓာအောက်ရောက်နေတာပဲအဲ့လိုမျိုးပဲတကယ်နဲ့မိမိတို့ကကာယပါကုညတ္တစိတ်ဓာတ်ပါကုညတ္တပါရမီကုသိုလ်တွေကိုအပေါင်းဝတဲ့ဓာတ်တွေမိမိတို့မှာအားကောင်းနေပြီများနေပြီဆိုရင်အနုတ္တိယကိလေသာတွေပါဖြစ်ကုန်လေအောက်ကိုရောက်ရောက်ရောက်ကုန်တာအဲ့လိုရောက်ကုန်တော့နောက်ဆုံးရောက်ကုန်မရှိတော့ဘူးဆိုရင်နိအာဒီနဝနိရာဒီနဝအဲ့လိုအပြစ်ပြုနိုင်တဲ့အနုတ္တိယကိလေသာတွေရောပရိယုဌာဏကိလေသာတွေရောဝိတိကမကိလေသာတွေရောဘေကိတာပဲကိလေသာပဲပြီးမိမိတန်တန်မှထိုက်တဲ့လို့သူ့အစိမ့်နဲ့သူပါဖြစ်နေရှင်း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 ကင်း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 နေတာကိလေသာတွေကင်းနေပါပေါ့လားကိုကိုကိုသိတယ်တဲ့လူကအကုသို့တိတ်မလုံးချင်တော့ဘူးဆိုတာဒီဝိတိကမကိလေသာကင်းလာတာပေါ့သီလနဲ့စိတ်မှလည်းပဲကိလေသာနဲ့မမွေးလျော်ချင်တော့ဘူးဆိုရင်ပရိယုဌာဏကိလေသာကင်းလာတာပေါ့အသေးတတ်တာတော့မဟုတ်သေးဘူးပေါ့လေအဲ့ဒါဘာဖြစ်လဲသမာဓိနဲ့ပေါ့တကယ်လို့များပညာဉာဏ်ဘုဟုတ္တလေးရှိလာပြီဆိုရင်မင်းမြန်ပုံဉာဏ်နဲ့မပင်နိုင်သေးတော့လည်းပဲမိမိတို့တန်တန်မှကိလေသာမာနအသိအပင်တွေကအများတန်းဝိုင်းနေပါလားလက်လုံလဲသူတို့ခိုင်းလို့ခြေလုံလဲသူတို့ခိုင်းလို့လက်လုံပြီးရင်လည်းပဲကိုယ်ပဲစိတ်နာရတာခြေလုံပြီးရင်လည်းကိုယ်ပဲစိတ်နာရတာမပြောလိုက်ပြန်ရင်လည်းကိုယ်ပဲစိတ်နာရတယ်ပြောလိုက်နေရင်လည်းကိုယ်ပဲစိတ်နာရတယ်တော်တော်ကိုနေရခက်တဲ့လောကကြီးကိလေသာတွေကဝိုင်းပြီးတော့နှိမ့်ဆက်နေပါလားလို့သဘောပေါက်ရင်နည်းနည်းလေးတော့သူတို့စီကနေကင်းကျင်တဲ့စိတ်ကလေးပေါ်လာတယ်ကိလေသာတွေနဲ့ဝေးကျင်တဲ့စိတ်ကလေးပေါ်လာတယ်တဲ့အဲ့ဒီလိုမျိုးကိုကိုကိုပါဖြစ်တယ်တိလာတယ်အဲ့ဒီလိုမျိုးတိလာတာမိမိစိတ်မှာထင်လာတာကိုပစ္စုပ္ပန်လို့ခေါ်ပါတယ်ပစ္စုပ္ပန်လို့ခေါ်တယ်ကုသလအနာကုသလအနာဝိဇ္ဇဒုက္ခဝိပါကလက္ခဏာအကုသလဝိဒံပနာရတံဘောဓနာပစ္စုပ္ပထာနံယောနိသောမနတိကန္တဗရထာနံကုသိုလ်ဆိုတာကအပြစ်ကင်းပြီးတော့ချမ်းသာတဲ့အကျိုးကိုပေးတယ်ဒါကသူ့ရဲ့လက္ခဏာအကုသိုလ်မှန်သမျှတွေကိုနှိမ်နင်းတတ်ဖြတ်နိုင်တဲ့အဲ့ဒါကကုသိုလ်ရဲ့ဗာလဲအလုတ်ရတ္တကိစ္စမိမိစိတ်မှာစင်ကြယ်လာမှန်ကိုကိုကိုသိတယ်အဲ့ဒါကဗာလဲပစ္စုပ္ပန်ကုသိုလ်ဖြစ်နေစိတ်ကလေးပါဖြစ်လေစင်ကျင်းနေတယ်အခုကာယပါကုံညတာစိတ်ဓာတ်ပါကုံညတာဖြစ်ရင်ကိုယ်စိတ်ကလေးပါဖြစ်နေတယ်ကိလေသာကင်းစင်ကျင်းနေတယ်အဲအဲ့လိုမျိုးလေးကိုယ်စိတ်မှာကိုယ့်ကိုသိတာနော်ကုသိုလ်ရိုးရိုးတမန်ကုသိုလ်ဖြစ်တာတော့ကိုယ်စိတ်ကလေးစင်ကျင်းမှန်ကိုယ့်ကိုသိပါတယ်ဆိုရင်ဝိပဿနာကုသိုလ်ဖြစ်မှန်ကိုမသိဘူးလားသိလားကဲအရိယာမေကုသိုလ်ဖြစ်မှန်ကိုယ့်ကိုမသိဘူးလားသိလားအဲအဲ့လိုကိုသိရတာအခုကာယပါကုံညတာဖြစ်မဖြစ်သိတာကိုပြောပါတယ်ကိုယ်စိတ်မှာကိလေသာအပူတွေပါဖြစ်လေကင်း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 နေတာပေါ့အပီးကင်းတာမဟုတ်ဘူးပါနဲ့ခဏကင်းတာစောစောကပြောခဲ့ပြီးပြီနော်ဆေးမီးတို့သူနဲ့ဆိုင်တဲ့ယောဂါတော့ပျောက်တယ်ပေါ့မဆိုင်တဲ့ယောဂါတော့မပျောက်ဘူးပေါ့သူနိုင်တဲ့ယောဂါပျောက်တယ်မနိုင်တဲ့ယောဂါတော့မပျောက်ဘူးပေါ့အဲအဲ့လိုလေးသိရမှာပေါ့နိရာဒီနဝဥပဋ္ဌာနကတဲ့ကိလေသာဒီဟုသောအပြစ်အနာအဆာမရှိကုန်သည့်အဖြစ်ဖြင့်ယောဂီတို့ညံအားထင်လာကုန်၏တဲ့ကာယစိတ်ကပဒဋ္ဌာနာတဲ့ကာယပါကုံညတာစိတ်တပါကုံညတာတို့ဤပရဋ္ဌံတို့တည်းတဲ့အတ္တတိယပစ္စနိကအတ္တတိယပြဌာန်းသောကိလေသာတို့ဤဆန့်ကျင်ဘက်တို့တည်းတဲ့ဤပါကုံညတာဤအစွမ်းကြောင့်ရူပကာယနဲ့ထိုထိုကောင်းမွန်တဲ့ပြွန်တိလာဤအတ္တတိယရဲ့ပစ္စနိကဗဒါမရှိတာရဲ့ဆန့်ကျင်ဘက်ဆိုရင်ဗာလဲဗဒါရှိတာပြီးပါကုံညတာဖြစ်ကြောင်းတမာတိရှိတာပြီးပါကုံညတာဖြစ်ကြောင်းဝရိယရှိတာပြီးပါကုံညတာဖြစ်ကြောင်းတတိရှိတာဒီပါကုံညတာဖြစ်ကြောင်းပညာရှိတာဒီပါကုံညတာဖြစ်ကြောင်းနဲ့အဲ့ဒါလေးပါတော့ပေါ့ဗျတတိရှိရင်ပါကုံညတာဖြစ်တဲ့ပါကုံညတာဖြစ်ရင်လည်းတတိရှိတဲ့အမင်္ဂဓာတုရပေါင်းနေကြတာပါသူတို့ကောင်းအဆုတွေတယောက်ဥဆောင်နိုင်ရင်ကျန်တဲ့သူတွေပါလေဝိုင်းတယောက်ဝိုင်းပါလာဆိုကျန်တဲ့သူတွေကအားကောင်းအားကောင်းတော့တယောက်ဥဆောင်တယောက်ဝိုင်းလာနှစ်ယောက်ဝိုင်းလာသုံးယောက်ဝိုင်းလာအဖွဲလေးဖြစ်တယောက်လည်းအားကောင်းအများလည်းအားကောင်းတစ်ပွဲလုံးအားကောင်းအဲ့လိုအားကောင်းလာတာကိုဘာဖြစ်ရခေါ်တာလဲဆိုရင်ပါရမီဖြစ်ရခေါ်တာအဲ့လိုအားကောင်းတာကိုပါရမီအနုပညာတွေမိမိတန်တန်မှာကိန်းပြီးတော့ဖြစ်လာတယ်လို့ခေါ်တာတချို့ရှိတယ်လေတော်ရုံစိတ်မဆိုးတော့ဟုတ်တယ်မလားတော်ရုံစိတ်မဆိုးတော့ဘူးအဲ့ဒါဘာတွေပြည်လာတာလဲပါရမီပြည်လာတာအခုဒီလူတွေကပါရမီပြည့်တဲ့လူတွေလားပါရမီဟောက်ပက်တွေလားဟောက်ပက်ဆိုတာသိလားသမင်းတွေဘာတွေခူထားရင်ဟောက်နေတယ်ဆိုတာလေဟင်းတွေဘာတွေခူထားရင်ဟောက်နေတယ်ဆိုတာရှိတယ်မလားဟောက်ယုံနေမကဘူးပက်ထုတ်လိုက်သေးတယ်လေအဲ့ဒါဟောက်ပက်လို့ခေါ်တာဟုတ်လားပါရမီပြည့်နေတဲ့လူတွေလားပါရမီဟောက်ပက်တွေလားဟမ်
ဖြစ်နေလားပက်ထုံနေလားပြောချင်ပါလေကိုယ်တုံယုံတော့စိတ်မဆိုးကြပါနဲ့ဟုတ်လားစိတ်ဆိုးတယ်ဆိုတော့သမီးငတ်တာဆိုးတယ်ဟုတ်လားကိုယ်လည်းဘာတစ်ခုမှမရဘူးစိတ်ဆိုးတယ်ဆိုတာနင်းနဲ့စိတ်ဆိုးတာတည်းဆိုင်လောဘကြီးတာကမှနင်းနဲ့တော်သေးတယ်မလုံနဲ့အဲ့ဒါလည်းဆိုးတာပဲမင်းညပဲတခါလေးလာကြတယ်တခြားအကြောင်းကိစ္စတွေရှိလို့အကြောင်းကိစ္စတွေရှိလို့ပြောကြဆိုကြရင်လည်းတခါတယောက်ကသူကအေးအေးပဲနေတာဟုတ်သူကသူတခြားအလုပ်တွေပဲလုပ်လုပ်နေတော့အမလေးအေးလို့လူတွေမှာလောဘဒေါသတွေကလွန်းမှုနေရတယ်လောဘကိုပယ်ဖို့အရေးကြီးတယ်ဒေါသကိုပယ်ဖို့အရေးကြီးတယ်လို့နားမလည်တဲ့လူကြတော့လောဘကိုဘာနဲ့ပယ်လဲဆိုဒေါသနဲ့ပယ်တယ်ဟုတ်တယ်မလားလောဘလူကျင်တာတော့မရှိဘူးမလူကျင်တာလာလိုက်ရင်ဘာပယ်သွားလဲလောဘပယ်သွားတာပေါ့တချို့ကြတော့လေဒေါသကိုဘာနဲ့ပဲလဲလောဘပဲကျွေးခြင်းအကျွေးအကုန်စားမှာပဲဟုတ်တယ်မလားကျွေးခြင်းအကျွေးအကုန်စားမှာပဲဆိုတာဘာလဲလောဘဒါမဲ့ဒေါသဖြစ်သေးလားမဖြစ်တော့ကျွေးခြင်းအကျွေးအကုန်စားမှာပဲအလကားရတာဟုတ်အဲ့ဒါဒေါသကိုဘာနဲ့ပဲတာလဲလောဘနဲ့ပဲတာအဲလောဘကြတော့ဘာနဲ့ပဲလဲဒေါသနဲ့ပဲတယ်အမလေးမကျွေးနေပေါ့အမလေးရှာမျက်ပေါက်ပါစေကိုယ်ကလည်းသူများသူကိုယ်ကလည်းကိုယ်မိဘတွေချက်ထားတဲ့ဖင်းနဲ့ခိုးစားသေးတယ်ဆူတော့လေနောက်မစားဘူးဟုတ်တယ်မလားမကြွေးနေရှာမျက်ပေါက်ပါစေအဲ့ကြတော့ကဲလောဘကိုမပယ်ဘူးလားပယ်လားဘာနဲ့ပယ်တာဒေါသကိုပယ်တာပေါ်ပေါ်တန်တန်မတွက်ပါနဲ့တေချာကြည့်ဆိုင်ပါမိမိတို့ကိုလောဘလဲတယ်လို့ကိုယ့်ကိုယ်ကိုသိရင်ဒေါသတွေများအစားဝင်နေလို့လားဟုတ်တယ်မလားလောဘနေတဲ့ပုဂ္ဂိုလ်ကဘာဝင်တတ်လဲဒေါသဝင်တတ်တယ်ဒေါသနေတဲ့ပုဂ္ဂိုလ်ကြတော့ပြန်စင်းသာဒေါသအစဘာဝင်နေတတ်လဲလောဘတွေဝင်နေတတ်တယ်အမှန်ကလောဘအစဒေါသဝင်ဒေါသအစလောဘဝင်လုံးဝမဖြစ်ပါနဲ့တဲ့လောဘရောဒေါသရောဘာဖြစ်လဲဖေးကြည့်လိုက်လောဘရောဒေါသရောလုံးဝမရှိနဲ့တရားအလုတ်အားထုတ်တယ်ဆိုတာဘာနဲ့ဘာနဲ့ပယ်ရမှာလဲလောဘရောဒေါသရောအေးတချို့ကလောဘဒေါသပဲငါတို့ပယ်ပါတယ်ဆိုပြီးတော့ဘသူပါပြောမကြားကျင်အောင်ဆောင်မောဟနဲ့နေတာတွေတပုံကြီးဟုတ်လားလောဘလည်းမဖြစ်ဘူးဒေါသလည်းမဖြစ်ဘူးပြန်မပြောဟုတ်လားအဲ့လိုလားအဲ့ကြတော့လောဘကိုလည်းမောဟနဲ့ပယ်တယ်ဒေါသကိုလည်းမောဟနဲ့ပယ်တယ်တချို့ရှိတယ်အဲ့ကြတော့လုံသေးတယ်တို့မလေးတပြိတော့လောဘမကြီးတော့ဘူးစီးပွားရေးလည်းမလေးကံပေးသလောက်အမလေးဘာဒေါသဖြစ်เสียလို့လဲသူကနဲ့တူလာတာဘာလို့မှတပည့်တော်တို့ကပြောကိုမပြောဘူးအမောခံပြီးတော့မလေးဒေါသလည်းပယ်တယ်ဘာနဲ့နေတော့ဆိုတော့မောဟဟုတ်လားဒီလိုဒီလောဘဒေါသပယ်နိုင်ပြီပေါ့ဟမ်ဘာနဲ့ပယ်အဲညကတယောက်ကတော့ तू ကမောဟအာတန်နဲ့စရိုက်ညညကလှုပ်နေတော့ရှိနေတော့သူ့ကိုအလုပ်ပြောလိုက်တာပေါ့ဒါတမ်းနဲ့တခုတော့ကပြုပါလေမောဟစရိုက်ကအမှန်ကဟိုဦးဇင်းတို့ဒေါသဆိုရင် तू ကငရဲရမှာဟုတ်ဟုတ်တယ်မဟုတ်လားလောဘဆိုတော့ပိတ်တာဖြစ်မှာဟုတ်တော်သေးတာပေါ့မောဟဆိုတော့အမီးပေါက်လို့ဟုတ်တယ်မလားမောဟဆိုတော့တိရစ္ဆာန်ဖြစ်မှာကိုဟုတ်လားလောဘဒေါသဖြစ်တော့ तू ကနည်းနည်းပါဖြစ်တယ်မတော်သေးတာပေါ့ဘယ်ကတော်မှာအမလေးတိရစ္ဆာန်ဖြစ်ချင်းဒီပြင်တိရစ္ဆာန်မဖြစ်နဲ့ဇဘိုးတော့အရင်တစ်ဘက်ကဇဘိုးပြောခဲ့တယ်မလားဇဘိုးဖြစ်ဒီပြင်တိရစ္ဆာန်ချင်းဆိုဘတ်ဆိုရိုက်လဲပြေးတဘွားပြအေးရောအခုဇဘိုးကြတော့အဖိခံလိုက်မပြေးအဖိခံလိုက်မပြေးဘလောက်ဇဘိုးဘဝရောက်စီတန်းတိုင်းဟုတ်လားအားနေလာပြီအားနေလာပြီတိုင်းပြီးကြတော့ပေရာချင်းတူတူတော့အနန္တလို့အပြစ်ပြောခံရလေတဲ့ကဲဘလို့လဲလောဘနဲ့နေမလားဒေါသနဲ့နေမလားမောဟနဲ့နေမလားကြီးကြီးအမလေးပြောတော့ဘာတည်းမှမနေဘူးတဲ့အမလေးကာယပါကုံညတာစိတ်ဓာတ်ပါကုံညတာဖြစ်ဖို့အရေးကြီးပါတယ်တုံယုံတန်ယုံယောဂါတော့ဒီတုံယုံတန်ယုံတိုက်မိခိုက်မိလို့မကွင်းလက်ပူလေးတိုက်ပြီးတော့ဘာလုပ်လဲကတ်လိုက်ရင်ကြောက်တယ်ခွန်းလားအဲ့လိုပါပဲတဲ့မိမိတို့တဏ္ဍာမှာတုံယုံကိလေသာကတော့တုံယုံစိတ်နာကျင်မှုကတော့ကာယပါကုံညတာစိတ်ဓာတ်ပါကုံညတာကကုသိုလ်ကိုအပားဝါအောင်လုပ်နိုင်တဲ့ဓာတ်အဲ့ဒီကောင်ကတုံယုံစိတ်နာတာကိုတော့ဗာကြည့်တယ်ဖြောက်ပေးနိုင်ပါတယ်ဖြောက်စီပါတယ်တဲ့ဒါကြောင့်မို့ဘာအကြောင်းကြောင့်စိတ်ရှုပ်ရှုပ်စိတ်ညစ်ညစ်စိတ်ပူပူစိတ်အေးအေးဘာလို့ရမှာလဲထဖျားရှိခိုးလိုက်ထပြီးတော့ကုသိုလ်တွေလုပ်လိုက်ရသမျှဖျားစာတွေဆိုပစ်လိုက်အဲ့ဒါဆိုရင်ဘာပြောပြောကာယပါကုံညတာစိတ်ဓာတ်ပါကုံညတာဖြစ်လာတယ်သဘောပေါက်လားမသိဘူးအဲ့ဒါကိုတော့လက်တွေ့အသုံးချအာစိတ်ညင်အရှင်ဘုရားစိတ်ညင်လို့ဘုရားတပည့်တော်တို့ဘယ်လိုလုပ်ရမလဲအရှင်ဘုရားစိတ်ရှုပ်ရင်တပည့်တော်တို့စိတ်ရှုပ်လို့ဘုရားတပည့်တော်တို့ဘာလုပ်ရမလဲလာဖုံးဆက်မနေနဲ့တော့ဒီရက်ကအလုပ်တွေတအားများတာလေတရားမင်းရင်တော့လာစိတ်ညစ်လို့စိတ်ရှုပ်လို့တော့မလာနဲ့တော့အခုနီးပေးလိုက်ပြီလေကဲဆေးမီးတို့နဲ့တင်ပြောင်းအောင်လုပ်မလားဆေးရုံတက်မလား
အဲ့အဲ့ဒါဆိုတာအသုံးချဟုတ်လားဖယားကိုအာရပါရရှစ်ခိုးလိုက်ဖယားစာတရားတွေကိုအမြဲကျွတ်လိုက်အာရပါရတာအဲ့ဒါတွေလုံဆန်းပါတန်ခါဂုံကျေးဇူးတွေကိုအာယုံပြုတ်လိုက်မိမိလုပ်ခဲ့တဲ့ကုသိုလ်ကောင်းမှုတွေကိုပြန်အမှတ်ရလိုက်အဲ့ဒီကြရင်ဒါနာသီလနိက္ခမအဝိရိယပညာခန္တီသစ္စာအဋ္ဌံဥပိ္ခာမေတ္တာအဲ့ဒါတွေကိုသာကိုယ်ကအပန်းဝအောင်လုပ်နေရင်ခိုင်းဘယ်မှာစိတ်နာစရာလိုလဲကာယပါကုံညတာစိတ်တပါကုံညတာရှိပြီပေါ့ကဲသဘောတောက်လားမသိဘူးခွေးတော့မကုန်သေးဘူးကုန်တော့မယ်ကဲအဲ့လိုဆိုရင်အမြဝေကြစို့လက်တွေ့အသုံးချနော်ကာယပါကုံညတာစိတ်တပါကုံညတာကိုနှစ်ခုဘူးထင်တာတွေကိုလက်ပူတိုက်လိုက်နောက်တော့လာလို့ရှိရင်တော့အဲ့ဒါတရားသင်တန်းထဲမှာနှစ်ခုတွေဘူးတွေထလာမနေနဲ့အဲ့ဒါကဲအမြဝေကြစို့ဤဘောပြုရပဏာမနေဒါနာသီလာပါဝဲနာဟုညက်ကောင်းမှုကိုမိဘဆိုင်ရာညာတက်ကလေးယမရာဇာထိန်သာတက်ကသာသာဥတ္တဘုံဘုံတဲ့တိစိတ္တံမြတ်တဝါအနန္တတို့အားရကြပါစေအမြဝေဤသောကုသနာမြတ်ပုံညာကိုညာရာ၍ချမ်းသာကြသည်ဖြစ်ကြပါစေကုန်သောညာအမြအမြယူတော်မူကြပါကုန်သောသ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 ာအမြအမြအမြယူရာမူကြပါကုန်သောသာသေသာသေသာသေအမြအမြအမြယူရာမူကြပါကုန်သော